ကျမတို့ရဲ့ဘဝကစာအုပ်တအုပ်ဆိုရင်ဆိုပါစို့အကယ်လို့မြတ်တဲ့ဘဝဟာစာအုပ်တအုပ်လိုမျိုးတနေ့မှာဖြစ်လာမယ်ဆိုရင်ကျမတို့ရဲ့နေ့တနေ့ကစာမျက်နှာတွေဖြစ်တယ်အဲ့နေ့တိုင်းမှာသင်ဘာတွေရေးမလဲနေ့တိုင်းမှာရေးတဲ့အရာတွေမှန်ကန်မှပဲကျမတို့ရဲ့ now အနာဂတ်မှာရေးရမယ့်အရာတွေကမှန်ကန်စွာပြန်လဲရေးသိမ်းနိုင်မှာဖြစ်တယ်အဲ့တော့ကျမတို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချဖို့ရန်အတွက်တိတ်ကိုအရေးကြီးရဲ့အထူးသဖြင့်အခုဒီနေ့နှစ်တစ်နှစ်ရဲ့နောက်ဆုံးချိန်ဒီအချိန်မှာပဲမကပါဘူးဒါအမြဲတမ်းလုပ်နေရမယ့်အရာတစ်ခုဖြစ်ပါတယ်ကျမတို့မှန်ကန်တဲ့ရွေးချယ်မှုတွေမှန်ကန်တဲ့ဆုံးဖြတ်ချက်တွေကကျမတို့ရဲ့အနာဂတ်ကိုဆုံးဖြတ
ကျွန်တော်တို့ရဲ့ဘဝကိုအကောင်းဆုံးချိန်ရတီချိန်ဖြစ်တယ်အဲ့တော့အများအားမှာဆုံးဖြတ်ချက်ဟာကျွန်တော်တို့ဘဝအတွက်အရင်အရေးကြီးတဲ့နေရာတစ်နေရာမှာပါဝင်ပါတယ်ဆုံးဖြတ်ချက်မားတိုင်းမားတိုင်းမှာကျွန်တော်တို့ရဲ့ပန်းနိုင်တဲ့ကျွန်တော်တို့ပို့ပို့ပြီးတော့ဝေးသွားတာဖြစ်တယ် โอเคကျမတို့လူတိုင်းကိုဖျားဖန်ဆင်းတဲ့အခါမှာရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ကိုတတ်မှတ်တဲ့သူကဖျားသခင်ဖြစ်တယ်အာမင်ကျမနဲ့တင်တဲ့တယောက်နဲ့တယောက်အပေါ်မှာဖျားထားတဲ့ရည်ရွယ်ချက်မတူဘူးပန်းနိုင်နေမတူကြဘူးဖြစ်တယ်ဒါကြောင့်ကျမတို့တယောက်နဲ့တယောက်ပြိုင်လို့မရအောင်ဒါပေမဲ့ဖျားသခင်လူတိုင်းအတွက်ရည်ရွယ်ချက်ရှိလားကျမတို့အားလုံးတဲ့ဖျားသခင်မှာရည်ရွယ်ချက်ရှိ
ွယ်ချက်ကိုရောက်ဖို့ရန်အတွက်မှန်ကန်တဲ့ဆုံးဖြတ်ချက်တွေလမ်းတစ်လျှောက်မှာကျမတို့ချရတယ်။အဲမှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုကျမတို့ချတိုင်းမှာကျမတို့ဟာပန်းနိုင်တဲ့ပို့ပို့ပြီးတော့နီးလာတယ်။ညင်အောင်စီခြင်းနဲ့တော့ဒါကိုအကယ်လို့တင်ကမာရွဲ့နဲ့ဆုံးဖြတ်ချက်ကိုချတိုင်းချတိုင်းမှာတင်ကပန်းနိုင်တဲ့ပို့ပို့ပြီးတော့လွဲလာတယ်။ပန်းနိုင်ကကျမတို့ရဲ့အဝေးကိုထွက်ပြေးသွားတာမဟုတ်ဘူး။ကျမတို့ကပန်းနိုင်တဲ့အဝေးကိုထွက်ပြေးသွားတာဖြစ်တယ်။အမှန်ကန်တဲ့ဆုံးဖြတ်ချက်ကိုကျမတို့ရွေးချယ်မှပဲပန်းနိုင်တဲ့ပုံပြီးနီးလာအဲ့တော့ကျမ်းစာထဲမှာကျမတို့ကြည့်ရတဲ့အခါမှာလူတစ်ယောက်ကသူ့ရဲ့ရွေးချယ်မှုသူ့ရဲ့ဆုံးဖြတ်ချက်မှပြီးဆိုလို့ရှိရင်သူဟာအမြဲတမ်းဆက်ပြီးတော့မားလာတော့တယ်တခုမားတာနဲ့ဆက်ပြီးတော့မားလာတယ်ပို့ပြီးတော့ပန်းနိုင်တဲ့ဝေးလာတယ်အဲ့ဒီအတွက်ထပ်ပြီးတော့ဆုံးဖြတ်ချက်ချတာပို့မားလာတယ်ပို့ပြီးတော့ဝေးလာတယ်ဥပမာပျောက်တော့သားရဲ့အသက်တာမှာကျမတို့ကြည့်မယ်ဆိုရင်ပျောက်တော့သားကသူ့အဖေစီကနေအမွေတောင်းနေအိမ်ကနေထွက်ဖို့ရန်အတွက်သူလှုပ်တယ်သူ့အဖေရဲ့အိမ်ကနေထွက်ဖို့ရန်အတွက်လှုပ်တဲ့ဆုံးဖြတ်ချက်ကတကယ်မှားတဲ့ဆုံးဖြတ်ချက်ဖြစ်တယ် okay ဒါပေမဲ့သူအဲ့ဒီမှားတဲ့ဆုံးဖြတ်ချက်လေးတစ်ခုပဲချလိုက်တာပါသူ့ဘဝကဖျားထားတဲ့ရွေချင်းတွေတလွဲစီကိုသူရောက်သွားတယ်ကြည့်ကြည့်ပါအချားမျိုးကိုသူရောက်သွားတယ်ကျန်းစာမှာဒီလိုသုံးတယ်ဝေးစွာသောပြီးလို့ပြောတယ်တနည်းအားဖြင့်ပြောရမယ်ဆိုအဖေကနေထွက်သွားတာနဲ့ဖခင်ရဲ့အဝေးဆုံးကိုစာတန်ကပို့တာအဲဒါမို့အားပေးခြင်းနဲ့ငါဖခင်နဲ့ဝေးဝေးနေတာဘာမှမဖြစ်ပါဘူးငါအဲ့ဒီဆုံးဖြတ်ချက်လေးကိုချလိုက်တာဖခင်နဲ့ဝေးစေတဲ့အလုတ်ကိုလုတ်ဖို့ဆုံးဖြတ်ချက်လေးချလိုက်တာဖခင်နဲ့ဝေးစေတဲ့ချစ်သူနဲ့နော်ချစ်သူဖြစ်ဖို့ရန်အတွက်ရွေးချယ်လိုက်တာဆုံးဖြတ်ချက်ကလေးကသေးသေးလေးပါဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ကဖခင်နဲ့အဝေးဆုံးကိုရောက်ဖို့ရန်အတွက်ဖြစ်သွားတယ်ကြည့်ဒီပျောက်တော့သားသူ့အဖေအိမ်ကနေထွက်သွားဖို့ရန်အတွက်လှုပ်တာအဖေနဲ့အဝေးဆုံးမြို့ကိုရောက်ဖို့ဖြစ်သွားတယ်အဲ့ဒီမြို့မှာသူဟာဆင်းရဲသွားတယ်ဆင်းရဲတဲ့အပြင်ကိုသူဘာဖြစ်လဲဆိုရှင်နောက်ဆုံးမှာဝတ်ဒီကိုကြောင်းတဲ့အလုပ်ကိုသူလုပ်ရတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်သူ့ရဲ့ conviction เนาะသူတို့ဒီဂျူးလူမျိုးတွေကပုံမှန်အဖြစ်ဆိုရင်သူတို့ကဝတ်သားမစားဘူးဝတ်ကိုယွန်ရှာတဲ့လူမျိုးတွေဖြစ်တယ်ဒါပေမဲ့ तू ကလေသူတို့လူမျိုးနွယ်တွေယွန်ရှာတဲ့အလုတ်ကိုလုတ်ရတဲ့လူဖြစ်လာပြောရမယ်ဆိုသူ့ရဲ့ခံယူချက်နဲ့မကိုက်ညီတဲ့အလုတ်ကို तू လုတ်ရတယ်တခါတလေမှာကျမတို့မှားရွေးနဲ့ဆုံးဖြတ်ချက်တွေချရင်ချရင်နဲ့နောက်ဆုံးမှာကိုဘဝမှာငါဘယ်တော့မှမလုတ်ဘူးလို့ကိုကိုကိုထင်ထားတဲ့အလုတ်တွေတောင်လုတ်ဖို့ရန်အထီးဖြစ်လာဘာကြောင့်မလို့လဲမှားရွေးနဲ့ဆုံးဖြတ်ချက်တွေတော်လျှောက်ချမိတဲ့အတွက်အဲ့တော့အဖေကနေထွက်ဖို့ဆုံးဖြတ်ချက်ချတာနေအဝေးမှာနေဖို့ဆုံးဖြတ်ချက်ချဖို့ဖြစ်လာတယ်အဝေးမှာနေဖို့ဆုံးဖြတ်ချက်ချတာနေမာရွေးနဲ့လူတွေနဲ့ပေါင်းသင်းဖို့ရန်အတွက်နော်ဆုံးဖြတ်ချက်ချဖို့ဖြစ်လာတယ်အဲ့ဒီခါမှာမာရွေးနဲ့ business တွေမှာမြှုပ်နှံဖို့ရန်အတွက်ဆုံးဖြတ်ချက်ချဖို့ဖြစ်လာတယ်အဲ့ဒီလိုမျိုးစီးပွားတွေမှာမြှုပ်နှံခြင်းအပြင်နော်မကောင်းတဲ့အလုပ်တွေလုပ်ဖို့ဖြစ်လာတယ်အဲ့ဒီကနေဆင်းရဲသွားတယ်ဆင်းရဲတဲ့အခါမှာယွန်ရှာဖွယ်ကောင်းတဲ့အလုပ်ကိုတော့လုပ်ဖို့ရန်အထီးဖြစ်လာကြည့်အဲ့တော့ကျမတို့ဘုရားမှာဆုံးဖြတ်ချက်လေးတစ်ခုမှားလိုက်ရင်အဝေးကြီးကိုကျမတို့ရောက်သွားတော့တယ်။ဒါကြောင့်မို့ကျမတို့ဒီနှစ်မှာစင်ကြင်မှုရံအတွက်လို့ရတယ်။ငါဆုံးဖြတ်ချက်တွေ
မှန်ခံခဲ့လာအချို့သောသူတွေဆုံးဖြတ်ချက်တစ်ခုမှားလိုက်တာကနေပြီးတော့နောက်ထပ်အကျိုးဆက်တွေလိုက်လာနောက်ထပ်အကျိုးဆက်တွေလိုက်လာပြန်ပြီးတော့စဉ်းစားငါဘာလို့ဖျားနေဒီလောက်တောင်ဝေးနေရတာလဲငါတက်တာမှာဘာလို့ကောင်းကြီးမရနိုင်ဖြစ်နေတာလဲဘာတွေကငါဘဝကိုပိတ်ဆို့ထားတာလဲကျမတို့ဖျားစကားနားမထောင်ခြင်းဆိုတော့မာရွဲ့နဲ့ဆုံးဖြတ်ချက်လေးတစ်ခုကိုသင်ချခဲ့လို့ဖြစ်ကောင်းဖြစ်နိုင်အဲ့ဒီဆုံးဖြတ်ချက်ကနေပြီးတော့နောက်အကျိုးဆက်တွေကလိုက်လာတော့ဖြစ်တယ်။နားလည်မလားမသိဘူးညီကိုမောင်မတော်။အမေဥမာအာဗြဟံရဲ့တက်တာမှာအာဗြဟံကတရက်မှာနော်သူတို့နေတဲ့ပြည်မှာအစာခေါင်းပါတယ်။အဲ့ဒီခါမှာဘာလို့ဖို့လုပ်လဲဆိုလို့ရှင် तू ကသူ့ရဲ့ဟောမိမကိုခေါ်ပြီးတော့အေဂရုပြည်မှာသွားပြီးခိုလုံဖို့ရန်အတွက်စ조사။ဖယားတခင်သူ့ကိုမသွားခိုင်းဘူးနော်။ဒါပေမဲ့သူ့ဟာနဲ့ तू သွားတာ။သူ့ဟာ तू ရွေးချယ်တာ။ကိုဟာကိုဆုံးဖြတ်ချက်ချတာဘာလို့လဲဆိုတော့အဲ့ဒီအချိန်မှာ तू ကြည်လိုက်တဲ့အခါမှာအေဂုတုပြည်မှာကျွေဝနေတယ်ကောင်းစားနေတယ်အဲ့ဒါကို तू မြင်လို့တော်တော်များများသောအချိန်တွေမှာလေကျမတို့မာရွဲ့နဲ့ဆုံးဖြတ်ချက်တွေဘာကြောင့်ချတယ်လဲဆိုတော့ကျမတို့ကမျက်စိတက်မှတ်တဲ့အကျင့်ရှိတဲ့အတွက်ကြောင့်ဖြစ်တယ်ကျမတို့မျက်စိနဲ့ကြည့်တဲ့အခါမှာကောင်းမယ်လို့ထင်တဲ့အရာကိုကျမတို့ကရွေးချယ်လိုက်တယ်ဖျားအတန်ကိုစောင့်ရမယ်အစားဖျားတခင်နှုတ်ကပတ်တော်ကိုမေးရမယ်အစားเนาะတင်ဖျားတခင်စီကနေတင်ယူရမယ်အစားကိုယ့်ရဲ့မျက်စိနဲ့ကိုဆုံးဖြတ်ချက်ချမိတယ်အဲ့ဒီခါမှာလွဲတော့တာပဲအာဗြဟံကသူ့ရဲ့ဆုံးဖြတ်ချက်ကလေးကရိုးရှင်းပါတယ် okay အစားခေါင်းပါတယ်အစားရှိတဲ့နေရာကိုသွားမယ်ဒါပဲဒါပေမဲ့ဖျားတခင်နဲ့မတိုင်မမူဖျားအလိုတော်လည်းမဟုတ်ဘူးဖျားတခင်ကခက်ခဲတဲ့ခါမှာလောကသားတွေစီမှာသွားပြီးတော့အကူညီတောင်းလောကမှာသွားပြီးတော့နော်အဖြေရှာအဲ့လိုမျိုးကျမတို့မသွားစေချင်ဘယ်နှယောက်သိလဲဒီနေ့ကျမတို့တစ်ခါတည်းမှာဒုက္ခရောက်တဲ့ခါမှာအော်ခဏပဲလောကမှာငါသွားပြီးအကူညီတောင်းမယ်ဒါပေမဲ့ကျမတို့ခဏခိုလုံရင်းကနေပြီးတော့ကျမတို့ကိုယ်တိုင်လောကသားလို့ဖြစ်သွားနိုင်တယ်အာဗြဟံဘုရားအဲ့လိုသွားဖို့ရတဲ့အတွက်အလိုမရှိဘူးဒါပေမဲ့အာဗြဟံသွားဒါပေမဲ့မိတ်ဆွေဘာဖြစ်လာလဲသိလားအာဗြဟံအဲ့မှာနေရင်ကနေပြီးတော့နောက်ထပ်မာရွဲ့နဲ့ဆုံးဖြတ်ချက်ချလာအဲ့ဒါဘာလဲဆိုသူ့မိမကိုသူ့ညီမဆိုပြီးတော့လိန်မို့ရန်တွေ့ဖြစ်လာကြည့်ဆုံးဖြတ်ချက်မှားတဲ့အရာတစ်ခုကနောက်ထပ်မှားတဲ့ဆုံးဖြတ်ချက်တစ်ခုကိုချဖို့ရန်အတွက်ပို့ပြီးတော့လွယ်ကူစေတယ်ပို့ပြီးတော့တွန်းအားပေးတယ်မြင်မလားမသိဘူးညီကိုမောင်တို့အဲ့ဒါကြောင့်မို့ကျမတို့မာရွဲ့နဲ့ဆုံးဖြတ်ချက်တွေမာရွဲ့နဲ့ရွေးချယ်မှုတွေဟာဒီတိုင်းထားထားလို့မရဘူးပြန်လေပြုတ်ပြင်မို့ရန်အတွက်လို့တယ်အကျဒီတိုင်းပဲထားလိုက်ပါငါလုံမိပြီးပြီဆိုတော့ဆက်ပြီးတော့ဒီထဲမှာပဲရှောက်ရတော့မှာပေါ့ဒီလမ်းကိုငါဖောက်ခဲ့တာပဲဒီလမ်းကိုငါသွားဖို့ရွေးချယ်ခဲ့တာပဲဆိုပြီးတော့မထူးဆက်ခင်းမှုမစဉ်းစားပါနဲ့ဖခင်ခင်တဲ့ကိုပြန်လေကယ်တင်ခြင်းနဲ့ဖခင်ဖြစ်တယ်အာမင် prepare လုပ်ဖို့လို့တို့ repair ပြန်လုပ်ဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်Hallelujah. Amen. အာဗြဟံကအဲ့လိုသွားတဲ့ခါနောက်တစ်ခါသူလိန်နေသူ့ရဲ့မိမကိုညီမပါဆိုပြီးတော့လိန်နေလိန်နာမရိုးရိုးလူသွားလိန်နာမို့နိုင်ငံရဲ့ဘယင်ကိုသွားလိန်အဲ့ကောင်ဘယင်ကသူ့မိမသိမ်းသွားရောအာဗြဟံဒုက္ခရောက်ပါလေရောအကြီးကြီးကြည့်ကြည့်သူ့ရဲ့မာယွန်းစွာဆုံးပြချက်ချတဲ့အရာကသူ့အချစ်ဆုံးဆိုတဲ့သူ့နဲ့တကိုယ်ရီးဖြစ်ဖျားမြင်တဲ့သူ့ရဲ့မိမပါသွားဖို့ရန်အတွက်ဖြစ်လာ။ကိုဘဝရဲ့အကောင်ဆုံးအချစ်ဆုံးအလိုအပ်ဆုံးဆိုတဲ့အရာတွေဆုံးရှုံးဖို့ရန်အတွက်ဖြစ်လာ။အချို့လူတွေစဉ်းစားဘာလို့ငါဒီလောက်တောင်ဆုံးရှုံးတာလဲ။ငါကောင်းမယ်ထင်တဲ့အရာငါလုပ်ရသားနဲ့ပြဿနာအမှရှိတာ။ကောင်းငါကောင်းမယ်ထင်အောင်ငါလုပ်နေသေးလို့။တကယ်တော့ဖျားတဲ့ခင်နဲ့ကျမတို့ရဲ့ဘဝသက်တာဟာတိုင်မြင်ပြီးလှုပ်ဆောင်ရမယ့်အသက်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ကလေဒီမျက်စိကကျမတို့ကိုတော်တော်များများသောအချိန်တွေမှာဒုက္ခပေးတယ်။2022မှာမိတ်ဆွေကိုဆုံးဖြတ်စေချင်တယ်။ငါမျက်စိကနေပြီးတော့ကောင်းမယ်ထင်တဲ့အရာကိုပဲငါမရွေးတော့ဘူး။ hallelujah ။ဖခင်သခင်ပြောတဲ့အတောင်ကနားထောင်မယ်။ဖခင်ရဲ့နှုတ်ကပတ်တော်နဲ့ငါတိုင်မယ်မယ်။ hallelujah ။ဘာလို့လဲဆိုတော့ကျမတို့ကဘာဦးစကားလေးကနေဒုက္ခပေးတာအဲ့ဒီနေရာကနေပဲမျက်စိကနေပဲစကားလေးပြက်တနာ။တရက်မှာမွေကအာရန်နဲ့အေဝါစီမှာလာရောက်လာတယ်လာပြီးတော့အေဝါနဲ့စကားပြောတယ်ကြည်ပါပြေတနာကအပေါင်းဖော်မှားတာကျမတို့တော်တော်များများသောဆုံးဖြတ်ချက်အမားတွေချမိတာလေအပေါင်းအဖော်မှားတာကနေစတာဖြစ်တယ်အချို့ကအပေါင်းဖော်အမားတွေနဲ့ပေါင်းရင်လည်းဘာမှဖြစ်ပါဘူးငါဘွားကိုသူ့ကိုငါအထီးခိုက်မခံဘူးဒါပေမဲ့မိတ်ဆွေတို့လားမှားရွေးတဲ့ဆုံးဖြတ်ချက်တစ်ခုဟာနောက်တစ်ခုထပ်ချဖို့ရန်တော့ပို့ပြီးတော့တင့်ကိုတွန်းအားပေးနေတာဖြစ်တယ်ဘာကြောင့်မလို့ကျမတို့ကအဲ့လောက်သွေးဆောင်မှုများတဲ့နေရာမှာနေကြရတာလဲ
ဒီတငယ်ချင်းကိုစွန့်လွတ်လိုက်ရင်ပိုပြီးကောင်းတဲ့ဘွားရောက်တော့မယ့်ဟာဒါမဲ့သူ့နားမှာပဲဆက်နေဖို့ဆုံးဖြတ်တယ်အဲ့ဒီတွန်းအားနားမှာပဲဆက်ပြီးတော့နေချင်တယ်အဲ့တော့အေးဝါလို့သွားလို့တာအဲ့တော့မွေးနဲ့သွားပြီးတော့စကားပြောတယ်မွေးနဲ့သွားပြီးစကားပြောတဲ့အခါမှာမွေးကသူ့ကိုပြောလာတယ်နော် ဒီထဲမှာရှိတဲ့အပြင်နေအားလုံးစားလို့ရလားအဲ့ဒီလိုမျိုးချိန်မှာ Mwegali, Tumaji, Cheshishine, Labiro, Chinkada, Pieta. Jendus, ma neck, I miss with teeth, haba. Bedoma, Jamarugo, Tua, a lupi, mam, ho. Tama Jamaru, a nerama, the Madrishi boy and Ralure. Jamare, a jiri, Jamare, a jari, the Madrishi bolo, ade. Nyanai jarre, a gong table yander, ma ho. Bioba, Nyanai jarre, a gong table, ma ho. Jui cheame. Ame, Jimmy, do you reach a genepata be a cool diga pioni up your body? Jimmy, a naga bandanga. Jimmy, reach him, man can you pull beetle, kneel alime. Dame, Jimmy, a naga bandai. Jimmy, reach him, maye, pull beetle, weed alime. Any tema, Jimmy, body not only, body genie, the lace or a yale, they go a ye chibare. Ero dima, Ewaga, when a dobbers a gabure, Ericama, Babi lazo. Muya a pin to cool, Pierre. We had a massani look, built hard, a pin with Pierre. Come a gong, tea drain a pin. Ari kama, ewa, ari a pin leo, gee, a kama. Blue pillars or jama to passage in a gawajan, can you don't a chalkani shimma, pide? A dream is with jama to pay out. 1, 2, 3. Tall pinny, sapwe gounchin, a silly lachin, pinya doba zilu donga, knit the puedo a pin pitching or mayma the million. A deal, you ye sai. Gay, jay, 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 ewan pan is some piadale. Sapwe gounjin, a silly lajin, jay, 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 missy lema papinil, ah, atelia sachins yali, nini yale, the area piano, nila, saying last or a jamma thief, no, da, ubama beda, okay, the janitoria, semasara, area pin to me and bura jani, a base with bioma, soluda, ubama beda. Tell me to him, yesy lema, sapwe gowne. A salade, ha, piro, how salai lotion. We are purely, me pinyari and dola, be payati kill on pit aroma. Jare, come a little, what do we somewhat a bit? Net the pui pito a pin pity. Gilate a tame a young pleasant pity. A choluri, the cardalima, jamaruria. Gide a kama, dim yessi ye, no, the harab, no, tomorrow, missi de ma chilo gowne ea, missi de ma a simpida, sick tema, pure shwena, sick go chin na mu beda, and I'll go be tomorrow, uza be bido, juiche jar, sompia jar. Boundings is a yezo in lay, to a pure belout dale. Ain't no way you miss a belout chole. Allah ngau cie nama pilih. Di se, di mesi, di na, ada mah piobu kau ni ayah gue share. Di mah ewa le, elu mau pida. Elu yang dari tabu lori no. Cuma roye yue cie mudi. Cuma roye mesi, na, se, di ayah riko cie nama pilih ayah gue cuma roye share lumia. Ewa lah dah share. Elu mian mian di yuk kau sabla yo. Ha, yue cie mu, madu abi. Rich him a mari, dodom yam ya, beani la, the lazoe. Bountains as I am marani lare. Now to kuaro, tomorrow ye say a low like chani lare. Okay, say a low like chanzo. Tomorrow, look nom ye see, damachin, go kaya damachin, gani biro, lara, mia. And the way they bound the two three tabo yander lure. Bebo, mum, ye see, damachin, net tware lum hobu. Piaz the gao, nakami tware du pim. ဒီကရောအေးဝလောက်ရမယ်အလောက်ကဖျားစကားကိုနားခမ်းပါအဲ့ဒီဒီဘလောက်လှလှအဲ့ဒီဒီဘလောက်စားလို့ကောင်းမယ်လို့ထင်ထင်ဘလောက်ပညာတိုးပွားပါတယ်လို့ပြောပြောကျွန်တော်တို့လောက်ရမယ်လို့ပါလဲနိုးပြောရမှာဖျားကမစားနဲ့ဆိုရင်မစားနဲ့ပဲအာမင်ပြောပါငါဘလောက်ဂျင်းနဲ့စီဂျင်းနဲ့စီငါအဲ့ဒါကိုမယွေးချေဖျားပြောတာပဲငါလုံးမှာဟာလေလုယာမိတ်ဆွေအဲ့ဒါကျွန်တော်တို့ဘွားမှာကျွန်တော်တို့တကယ်ဖျားထားတဲ
ကိုယ်ကာယတတ်မှတ်ခြင်းကိုကျမတို့အောင်မြင်ဖို့ရန်အတွက်လိုတယ်။အာမင်။အဲ့တော့ तू ဆုံးဖြတ်ချက်တစ်ခုမားလိုက်တာဘာဖြစ်တော့လဲဆိုထပ်ပြီးတော့မားဖို့ရန်အတွက်ဖြစ်လာ။သူတို့ကလည်းစားလေးစားလိုက်ကိုကိုယ်ပေါ်မှာဘုံကပျောက်သွားပြီ။ကြည့်ဆုံးဖြတ်ချက်အမားတိုင်းမှာဘာရှိလဲ။သူ့ရဲ့အကျိုး
ရလဲဆိုရှိရယ်အင်္ဂလိပ်လို့ဆိုရင် consequences လို့ခေါ်တယ်ကျမတို့ရေဆုံးဖြတ်ချက်အမားတိုင်းမှာဘာဖြစ်လာလဲဆိုတော့အကျိုးရလက်ဆိုတော့သူကရှိလာတယ်အဲ့ဒီအကျိုးရလက်ရာဘာဖြစ်စီလဲဆိုတော့နောက်ထပ်မားတဲ့ဆုံးဖြတ်ချက်ကိုချဖို့ရန်တပိုပြီးတော့တွန်းအားပေးတယ်သူကโอเคတွန်းအားပေးတယ်လို့ပဲပြောတာเนาะဆုံးဖြတ်ချက်ကိုချစေတယ်လို့မပြောဘူးเนาะနားထောင်ပါအချို့ကပြောတယ်မားမာဘောကျွန်တော်ကစားရမားပြီးဆိုတော့အကုန်မားပြီမဟုတ် တွန်းအားပေးတယ်လို့ပြောတာပြောမယ်ဆိုချန်ဂျက်စ်ကပုံများတယ်အလားလာပုံများတယ်မဖြစ်သွားမယ်လို့ဆိုလိုတာမဟုတ်ဘူးအဲ့မဲ့အာရနဲ့အေဝါအဲ့ချိန်မှာဘာဖြစ်လဲဆိုလို့ရှိရင်သူတို့ပုံမှာဖျားရဲ့ဘုံကပျောက်သွားပြီဖျားစကားနားမထောင်တော့ဖျားဘုံပျောက်သွားဖျားဘုံလည်းပျောက်သွားဘာလို့တော့လဲဖျားကိုပုံတော့ဖျားကိုပုံတော့တယ်ချိမဖျားသခင်ကိုသူတို့ဟာရှောင်တော့တယ်ဖျားကိုရှောင်တဲ့အခါမှာ ပြန်ပြီးတော့ဖရာလာမေးတယ်ဟေးအာရနဲ့အေဝါဘေးရောက်နေတာလေညနေလေးကြောက်ဖရာတွေ့နေကြအချိန်မှာသူတို့လာတွေ့ခါသူတို့မမြင်တော့တဲ့ခါဖရာကမေးတယ်မေးတော့သူတို့ဘာပြန်ဖြေလဲဆိုလို့ရှင်ကိုတော့ကျွန်တော်တို့မှာအဝတ်ချီးစီးရှိနေတဲ့အတွက်ကိုတော့ထံမလာရဲတာပါကြည့်နောက်ထပ်ဆုံးဖြတ်ချက်အမားတစ်ခုအဲ့ဒါဘာလဲဖရာစီကနေပုံးကွယ်ကျွန်တော်တို့လေအမားလုံးမိပြီထပ်ပြီးတော့အမားထပ်လုပ်တော့တယ်အဲ့
ချက်ကဘာလဲဆိုလို့ရှိရင်ကိုရောတဲ့ကိုရောဖန်ဆင်းပေးတဲ့မိမစားပါဆိုလို့ကျွန်တော်စားမိပြီကြည့်သူများကိုအပြစ်တင်တာထပ်ပြီးတော့မှားယွင်းတဲ့ဆုံးဖြတ်ချက်ကိုထတ်ချတယ်အကျွန်တော်တို့ဘဝမှာမှားယွင်းတဲ့ဆုံးဖြတ်ချက်တွေကနောက်ထပ်မှားယွင်းတဲ့ဆုံးဖြတ်ချက်တွေကိုထပ်ပြီးချစီတယ်အဲ့ဒါဘာပို့ဖြစ်လာစီလဲဆိုတော့ကျွန်တော်တို့ရဲ့ပန်းနိုင်နဲ့ကျွန်တော်တို့ပို့ဝေးစီတယ်ကျွန်တော်တို့ဖျားထားတဲ့ destiny နဲ့ကျွန်တော်တို့ပို့ဝေးဖို့ရန်အတွက်ဖြစ်လာတယ်ပို့ဝေးဖို့ရန်အတွက်ဖြစ်လာတယ်အကျွန်တော်ကဆုံးဖြတ်ချက်အမားတွေနဲ့တွားနေပြီးတော့ပန်းနိုင်ကိုနီးကျင်လို့တော့မရအောင်အဲ့ဘာပြန်လုပ်ဖို့လိုအပ်လဲ repair ပြန်လုပ်ဖို့ရန်အတွက်လိုတယ်ပြန်လည်ပြီးတော့မှန်ကန်အောင်ပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်အာမင်ဒါကြောင့်မို့ကျွန်တော်တို့ဘဝမှာအမားတွေလုပ်ခဲ့တယ်ဆိုရင်ဒီအမားတွေကိုဒီတိုင်းမဲမထားပါနဲ့ပြန်လေပြီးတော့ပြင်ဆင်ပြီးဖရားအလိုတော်အတိုင်းပြန်ပြီး alignment ပြန်လုပ်ဖို့ပြန်လေပြီးတော့မှန်ကန်အောင်လုပ်ဖို့ရန်အတွက်လိုအပ်ပြီဖြစ်တယ်အဲ့တော့2022သင်သွားမယ်အားလုံးသွားကြမယ် hallelujah ဘယ်သူမှမကြံခဲ့ခြင်းဘူး2021မှာနော်မွေးနေ့ဝိုင်းဒီနော်မွေးနေ့နဲ့ဒီနေ့ဝိုင်းညမှာမရက်ခြင်းဘူးဘယ်သူမှအာမင်2022ကိုအားလုံးဝင်ကြမှာကြီးပဲဒါမျိုးဘလို့ပုံနဲ့ဝင်မလဲဆိုတာကွာသွားလိမ့်မယ်အချို့တွေက alignment ပြန်လုပ်ပြီးတော့ပြန်ပြီးတော့ကိုယ့်ရဲ့ဘဝသက်တာဖရားအလိုတော်ထဲမှာပြန်လေပြင်ဆင်ပြီးပန်းနိုင်စီကိုတိတိမမရှောက်မဲ့ပုံစံနဲ့ဝင်မဲ့လို့အချို့တွေရှိတယ်အချို့ကတော့ဒီတိုင်းမဲ့ design ကြီးဝင်ကြမှာရပြောပါအောင်ငါတော့အတဲ့ဝင်မယ် design မဝင်အာမင်ကျမတို့ဒီဆုံးဖြတ်ချက်မှားတဲ့အရာကိုကြည့်ရှုမယ်ဆိုစမ်းစာထဲမှာတယောက်ပြီးတယောက်ရဲ့အသက်တာမှာကျမတို့မြင်ရတဲ့အရာရှိရယ်ဆုံးဖြတ်ချက်အမားတစ်ခုချမိနောက်ထပ်အမားတစ်ခုထပ်ပြီးတော့ချဖို့ရန်အတွက်အရန်အလားလာမြရတယ်လောတသူ့ဦးလေးနဲ့လမ်းခွဲဖို့ရန်အတွက်ဖြစ်လာတယ်တည့်ရသူ့ဦးလေးနဲ့လမ်းခွဲဖို့ဆုံးဖြတ်ချက်ချတာမာယွန်းနဲ့ဆုံးဖြတ်ချက်ဖြစ်တယ်အဲ့ဒီဆုံးဖြတ်ချက်အမားကိုသူချမိပြီးတဲ့အခါသူဘာလုပ်ဖို့စဉ်းစားလဲသူမျှော်ကြည့်ရတယ်တောတုံနဲ့ဂေါမောရမြို့ကြည့်ရတဲ့အခါမှာနိုးနဲ့ပြားရည်စီးတဲ့ပြီလိုပဲကြည်ဘာနဲ့သူဆုံးဖြတ်တာလဲမျက်စိတက်မှတ်ခြင်းနဲ့သူဆုံးဖြတ်တာကျမတို့တော်တော်များများသောမာယွင်းနဲ့ဆုံးဖြတ်ချက်တည်းကမျက်စိတက်မှတ်ခြင်းကိုယ်ကိုယ်တက်မှတ်ခြင်းတွေကနေလာတာဖြစ်တယ်အဲ့တော့သူလိုမျိုးတက်မှတ်မိတဲ့အခါသူ့ရဲ့ဆုံးဖြတ်ချက်အမှားကြောင့်သူ့သားသမီးတွေအကုန်လုံးကမတရားသောမိထုံထဲမှာနော်အဲကြာစင်းတဲ့သူတွေဖြစ်လာတယ်အဖေနဲ့သမီးတွေနဲ့ပြန်မားတဲ့အခြေအနေတွေဖြစ်လာတယ်ဘာကြောင့်လို့ရိအရာကြီးကပြန်ဖြစ်လာတာလေဆိုတော့သူ့သမီးတွေကတိုးတုံနဲ့ဂေါမောရမြို့မှာနေလို့လေနေတဲ့အခါကျအဲ့ဒီရဲ့မတရားတဲ့အမှုတွေသူတို့ကမြင်မှများတဲ့အခါသူတို့ကိုယ်တိုင်လှုပ်ဖို့ရန်အတွက်ဖြစ်လာဒီမာယွန်းရဲ့ဆုံးဖြတ်ချက်ကပန်းနိုင်တဲ့အဝေးကြီးကိုဘဝကိုပို့လိုက်တယ်အချို့ကစဉ်းစားမယ်ငါရဲ့မာယွန်းရဲ့ဆုံးဖြတ်ချက်ကအဲ့လိုအဝေးရောက်သွားပါမလားရောက်သွားနိုင်တယ်အမှန်ကန်စွာပြန်လှုပ်ဖို့ရန်အတွက်အားပေးခြင်းတယ်ကျွန်တော်တို့ဘာတွေမာယွန်းရဲ့ဆုံးဖြတ်ချက်တွေချထားတာတွေရှိလဲအမဆိုပါစို့ဖခင်နဲ့အချိန်မယူဖို့ရန်အတွက်သင်ဘဝကိုသင်ပုတ်ပုတ်ပြက်ပြက်ပဲဖြတ်တန်းနေလားအဲ့မာယွန်းနဲ့ဆုံးဖြတ်ချက်ဖြစ်တယ်ဖခင်သခင်နဲ့မှန်မှန်ပြန်ပြီးတော့အချိန်ယူဖို့ရန်အတွက်ပြင်ဆင်ပါအာမင်ငွေကြေးနဲ့ပတ်သက်ပြီးဟာငါဆေးဘုတ်တဖို့မပေးပဲသွားမယ်မာယွန်းနဲ့ဆုံးဖြတ်ချက်ဖြစ်တယ်ဒီနေ့ဆေးဘုတ်တဖို့ပြန်ပေးဖို့ရန်အတွက်ပြင်ဆင်ပါ
ဖယားသခင်ကျမတို့ကိုမာရွဲ့နဲ့ဆုံးဖြတ်ချက်တွေထဲမှာမသွားစေချင်တော့ပြန်လေပြီးတော့ပြင်ဆင်နေသူဖြစ်စေချင်တယ်။ဖယားသခင်ကောင်းကြီးမင်္ဂလာဟာဘသူတွေပေါ်မှာပဲဆင်းသက်လဲဆိုရင်ဖယားစကားနားထောင်နေသူတွေပေါ်မှာပဲဆင်းသက်တယ်။တရားဟောကြခန်းကြီး28အငယ်1နှစ်မှာဒီလိုပြောထားတယ်။ငါဆင်းဆိုသည်မသောပြည့်ညက်တော်တို့ကိုတင်တင်ကျင့်ဆောင်ခြင်းကသင်ဖယားခင်သာရဖယားကြီးစကားတော်ကိုစိတ်စိတ်နားထောင်လေ။သင်ဘုရားခင်သာရဖျားသည်လူမျိုးတကာတို့ထက်သင်ကိုချီးမြှောက်တော်မူမည်။သင်ဘုရားခင်သာရဖျားရဲ့စကားတော်ကိုနားထောင်ရင်သင်ပေါ်မှာတက်ရောက်လက်တန့်သောကောင်းကြီးမင်္ဂလာများဟုမူကဘုရားစကားနားထောင်ရင်ကောင်းကြီးခံစားရမယ်။ဒါဘုရားနိုင်ငံတော်ရဲ့နေရာမှဖြစ်တယ်။အလိုလိုနေနဲ့ကောင်းကြီးသင်စီကိုရောက်လာမှာမဟုတ်ဘူး။ဟိုကျောင်းကကိုလိုချင်လာလို့ပြီးတော့ကောင်းကြီးမင်္ဂလာရောက်လာမယ်လို့ထင်တာ။2020မှာကောင်းကြီးခံစားခြင်းနဲ့လူတွေကဖျားစကားပြန်နားထောင်ဖို့ရန်အတွက်ပြင်ဆင်နေတဲ့သူတွေဖြစ်တယ်။ဒီတိုင်းမဲ့ဆက်ပြီးတော့ဂုံစင်ရိုက်ဖို့ရန်တော့မစင်စားပါနဲ့။ဂုံစင်ရိုက်တယ်ဆိုတာပါလေ။ရှိုးပြီးကြသွားဖို့ရန်တော့နော်။ဗမ်းပြပေါဒီတိုင်းလေးပဲဆက်သွားလိုက်မယ်ဆိုပြီးတော့သွားဖို့ရန်တော့မစင်စားပါနဲ့။ပြန်ပြီးတော့ပြင်ဆင်ပါ။ဖျားစကားကိုနားထောင်ဖို့ရန်အတွက်အသက်တော်ပြန်ပြီးတော့ alignment လုပ်ပါ။အဲ့ဒါဆိုရင်ဘာဖြစ်မလဲ။ဖျားခင်တင့်ကိုလူမျိုးတကာထက်ချီးမြှောက်မယ်။ဖျားခင်တင့်ကိုကောင်းကြီးပေးမယ်။အောက်မှာထပ်ပြီးဘုရားခင်ပြောထားတဲ့ကောင်းကြီးမင်္ဂလာတွေရှိတယ်။သင်ဟာတောမာနေနေမြို့မာနေနေမင်္ဂလာရှိမယ်။သင်ကအမီးမဖြစ်စေဘူး။ခေါင်းဖြစ်စေမယ်။သင်ကိုသင်ရဲ့ခြင်းနှောင်းထဲမှာသင်ရဲ့ကျင်သွဲထဲမှာအကုန်ပြည့်ရှံရတဲ့အခွင့်တွေဘုရားသခင်ပေးမယ်။ဟာလေလုယာ။အဲ့တော့အောက်မှာပါတဲ့ကောင်းကြီးမင်္ဂလာတွေအားလုံးကဘုရားစကားနားထောင်နေသူတွေအတွက်အဲ့တော့ကျမတို့အသက်တာမှာဖြစ်နေတဲ့အရာတွေအားလုံးကအကြောင်းမဲ့ဖြစ်နေတာတွေမဟုတ်။သင်ရဲ့နာခံခြင်းအတွက်ဆုချခြင်းခံရတာဖြစ်တယ်။သင်ရဲ့မနာခံခြင်းနဲ့မာရွဲ့နဲ့ဆုံးဖြတ်ချက်တွေကြောင့်ရိတ်သိမ်းနေရတာတွေဖြစ်တယ်။အဲမာရွဲ့နဲ့ဆုံးဖြတ်ချက်တွေပြန်လည်ပြုတ်ပြင်မယ်ဆိုရင်တနာခံခြင်းကြောင့်ကောင်းကြီးခံစားရမယ့်အရာတွေဖြစ်လာလိမ့်မယ်။တေချာနာထောင်မှာမာရွဲ့နဲ့ဆုံးဖြတ်ချက်တွေကိုသင်ပြန်ပြီးတော့ပြုတ်ပြင်မယ်ဆိုရင်တဲ့နာခံခြင်းကြောင့်ကောင်းကြီးခံစားရတဲ့အရာတွေဖြစ်လာလိမ့်မယ်။အာမင်။အဲကျမတို့ကိုဖခင်ကပြုတ်ပြင်ပေးခြင်းနဲ့ကျမတို့ကိုယ်တိုင်ပြုတ်ပြင်းချင်းခံယူဖို့ရန်တော့လိုအပ်တယ်။အဲကျမတို့ပြုတ်ပြင်းချင်းခံယူတဲ့အခါမှာကျမတို့မှန်ကန်တဲ့ရွေးချယ်မှုတွေကိုကျမတို့လုပ်ရတော့မယ်။ပြုတ်ပြင်းချင်းခံနေဆိုတဲ့အခါမှာအဲကိုယ်ရလုပ်ပေးပါဆိုတာမျိုးပဲမဟုတ်ဘူး။ကျမတို့ဘက်ကနေလေပူပေါင်းပါဝင်ရမယ်။ဘယ်လိုပုံစံနဲ့ပါဝင်ရမလဲ။ရွေးချယ်မှုမှန်ကန်ခြင်းနဲ့ပါဝင်ရမယ်။အဲတင့်ဘွားရဲ့ကဏ္ဍတိုင်းမှာမှန်ကန်စွာရွေးချယ်ပါ။ပေါင်းတင်ဆက်ဆံရေးလာမှန်ကန်စွာရွေးချယ်ပါ။အလုံးနဲ့ပတ်သက်ပြီးတော့လာမှန်ကန်စွာရွေးချယ်ပါအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့မှန်ကန်စွာရွေးချယ်ပါအာမင်သင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှန်ကန်စွာရွေးချယ်ပါကိုယ့်ရဲ့ကိုယ်ကျင့်တရားနဲ့ပတ်သက်ပြီးအသက်တာရဲ့အသက်ရှင်မှုနဲ့ပတ်သက်ပြီးမှန်ကန်စွာရွေးချယ်ပါအမှုတော်ဆောင်ခြင်းနဲ့ပတ်သက်ပြီးမှန်ကန်စွာရွေးချယ်ပါဘဝရဲ့ခန္ဓာတိုင်းကိုမှန်ကန်စွာရွေးချယ်မှုတွေနဲ့နေ့တိုင်းသင်လုပ်မယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်သင်ဘွားစာအုပ်တအုပ်ဖြစ်တယ်ဆိုရင်သင်စာမျက်နှာတိုင်းကသင်အကောင်းဆုံးရေးခဲ့တာဖြစ်လိမ့်မယ်။စာမျက်နှာတိုင်းကအကောင်းဆုံးရေးခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့သင်ရဲ့ဒီသင်ဘွားရဲ့စာအုပ်ဟာပြည့်စုံတဲ့စာအုပ်တစ်ခုဖြစ်လာလိမ့်မယ်။ဖရာသခင်ရဲ့အကြံစီတော်တိုင်းဟုတ်တယ်အစပိုင်းမှာတော့မပြည့်စုံဘူးဟာဒါပေမဲ့မှားနေပေမဲ့အဆုံးမှာတော့မှန်ကန်တဲ့အဆုံးသတ်မှုနဲ့ပြီးဆုံးတဲ့အသက်တာဖြစ်လာလိမ့်မယ်။လွဲတာကနေထပ်ပြီးတော့လွဲရင်းနဲ့เนาะကျမတို့ဘဝဟာဆုံးရှုံးဖို့ရန်အတွက်မဖြစ်သွားပါစေနဲ့။အာမင်။ဖခင်ကတင့်ကိုပြုတ်ပြင်ပေးခြင်းနဲ့ပြောပါဦးဖခင်ပြုတ်ပြင်ပေးခြင်းနဲ့အဲကျမတို့ရဲ့ဆုံးဖြတ်ချက်နဲ့ကျမတို့ရဲ့ရွေးချယ်မှုတွေမှန်ကန်ဖို့ရန်အတွက်လိုတယ်။အဲကျမတို့ရွေးချယ်တဲ့အခါမှာနံပါတ်1အနေနဲ့တင်ဘသူ့ရဲ့အစီကိုခံပါလေဆိုတာအမြဲတမ်းရွေးချယ်ရတယ်။ကျမတို့ရွေးချယ်တဲ့အခါဖခင်ရဲ့အစီအကိုခံမလားကိုယ့်ရဲ့အစီအကိုခံမလားလူတွေရဲ့အစီအကိုခံမလားစာတွေရဲ့အစီအကိုခံမလားကျမတို့ရွေးချယ်ရတယ်ဒီနေ့ယောရှုကတော့ရွေးချယ်တယ်ဘာကိုရွေးချယ်ဆုံးဖြတ်လဲဆိုတော့ငါနဲ့ငါမိသားစုကသာရဖခင်ရဲ့အစီအကိုပဲခံမယ် Me and my household shall serve the Lord သာရဖခင်ရဲ့အစီအကိုပဲငါတို့ခံမယ်အဲ့တဘောကဘာလဲဘာမနဲ့ပဲပတ်သက်ပြီးဖြစ်ဖြစ်ဖခင်နဲ့ရှင်လာပြီးဟေးဆိုရင်ဖခင်ကိုအမြဲတမ်းငါတို့ဦးစားပေးမယ်။ဖခင်ကငါတို့နံပါတ်1တန်ဖိုးထားတဲ့သူဖြစ်မယ်။အာမင်။ငါတို့မျက်စိတက်မှတ်ခြင်းနဲ့မတော်ကိုယ်ကရဲ့တက်မှတ်ခြင်းနဲ့မတော်ဒါပေမဲ့ဖခင်ကိုဦးစားပေးခြင်းနဲ့တော်မယ်။2021မှာကျမတို့ပြန်လေပြုတ်ပြင်ရမယ့်အရာဖခင်ရဲ့အထက်မှာကျမတို့ဘာတွေကိုဦးစားပေးနေလဲ။ဘာတွေကိုကျမတို့အစီခံနေလဲ။ရွေးချယ်မှုမာရင်းခဲ့တာတွေပြန်လေပြီးတော့ပြုတ်ပြင်ရအောင်။ဖခင်ရဲ့အစီအကိုခံနေတဲ့သူတွေ
Jema Yongji, Tinya Tata, Natown and Nasan Nema, then Yet the Yare Ayari, Alunji Malim. Bajamul is a Payat can be Doma, Sibure Yam, Majek Kaiman Emily. Then Sikere Yari, Alungo, Natown as Anima, the Jimas of Yang Yet the Yam, Tailia, Shell Yet, Yet the Yare Kungu Yalim. Hallelujah. Amen. Lako di Bigua Chimama. Hallelujah. Then some pigeon man can carry a yabo, my piat can come jibim. Tell me, Messi, Payaya, see you, Makame. Go and see you, wake and be tomorrow's rich and murray, my and carry. So, yeah, then maybe Payas, see you, come, we and dress some pepper. Dudia and Nene. Tomorrow, rich and mumanka mulure. Bane petta bureau. Tomorrow, below at the shimales or a rich hair. Hola mobula, ne diamond, then below at the shimales or you are. But the mamma, neither name of Hitler, Twilight Abbey, some machine habu. Dine Mante, when you atine be worried to Pimela, Latine be worried to Pimela, no, you reach here. Totan be worried to Pimela, D can gen be worried to Pimela, you reach here. Ne diamond, Jamaroha, some be chachani yard. You have been machinom chajimu, machajin let in chaya, my way. Some be just a chain yard and then chayare. Tabby me, below the shimmel, you reach here. Payaye, no gobble door, a poma, a tushin boy and dress you each himala. Then we go say jack at the shimboy and dress you each him. Then we do mea say jack at the shimboy and dress you each himala. A jolly at the Nazi at the gown. Do mea say jack at the shinier. To watch an old dillo nazi chinlo. Luria to know dillo bones and nazi chinlo. A jolly make up yana to mea drop yana pita. A jolly at double yana to mea dra yada. Jolly at Josani, a pine sign movie, meala, and Josani, a tutor to mob to mea dra. To mea jillo shi ha, him chitwanglo. To mea a lacco di boy and dra. To mea pure shrimp boy and dra. How are you going to live your life? Ne diamond, Jamaru, you reach here. Jamar and Nirima, Jama, you reach him more palace, or Jama Payad can gin at the Etatana Jama at the shim. Payad can a low road him at the Etatana Jama at the shim. To me, Jina put a Jama at the shimamo. Jama Piobu and Rabe, Jama Saint Alone, Jina Puy and a young Yapu and Rabe Jama at the shimamo. Payad can gin up Puy and Rajama at the shim. Then we see some people. Then below, at the shimale, near Ima. That day, I mean, that some people, which are the yah palace, or then you buy that day, ma, then core values got palace. Then buy what they got them more time, ma. Which are the man can not the some people chabu yendo, just the some people be that yah rich yah me. Then you mean no alarm to chow lu yendo, me she the yah kuri yah she yang jozha ba. Mangansa some bitch chabo yandra, Jordan some pia pida yari shia. Oh, Mazuazo, Yoda got the name, I do, body pa mema, don't la ebalu purega, Yoda, not come since I'm no look high damn pure. Joseph, da pialu rolamdi, no, since anima, Yoda no look pure. Tayla, sumatawi, I will purge him, sapiro suit down there. Then yalong's high middle, long needles, or just like my yeet how. Do we with what is on me yeet how? Shadra Misha Abidinigo, Mino D, Yotugo, Umacha Buzo, Mino Chin, no midway in a chapyame. Dame, throw Umacha. A gay lord of Piangin, our own midway in a Macaile, Umacha, Pale, Jotin Sompia Bida. Throw your values or she, throw Dambotare Yas or she. Then Dambotare Yas or Valisa, then Gama, then that day we don't meet it. Me, Tao Malo Buzo, Mion, I return and a pime, so ye now mat them a pian lame at Yamu, Bashi let them. Yeshu Christo, the king to Winkana, Jama Gama, Labiro, the Nanebete, Panebete, Yeshu at Jama at the Kim, Peter, Jamara Winkan, Yumabe. Ame, Dilobe, a chado, a yari, let them woman, no go back to Hani Tingo, Sumpet ta kine a yari she. Hey, Jamaru Sumpet ham. Then Shinjin a patta de Jamaru Sumpet, she ame. Jamaru, we jin a patta de, Magan is Sumpet, Jamaru, she ame. Several women and be mess with some bishop tomorrow, my shiame. Go jin de yaba in Sayama, children, some pietare ya shiame. Pay out, go away, Jemma in Sayama, some pietare ya shame. Daniela, children, some pia mua bale, not the name of Tongjin Sudame, paya the king, I'm Yenema, go gwime. No, ba jam jamang, I'm a pianli. Daniela, Uma, Chili Dune Sayame, so in Amasa Sudame. Tomorrow, Roma, that he alone at Loma, Lenny Laka Shomes, so in a ma, Sabisuma down no. Lala Uva Tainese, Lolo, Papitole, now Soma, Suma down nigh, la Piane, Chamber, you nigh, Pilla. Tomorrow, ma, Barrio, tomorrow to give values, Tamale.
Jordan Biro, Sompiam, a cookeriani, now net a Jordan Biro, Jamar Sompierica, Ditoncum, and Mavane, Ramargo Ballet, then Badue say you came alley. Need I, my Jamaruha, the King Dayago, also came in and beat her. The Jamajans are buried there, the King, we are see you, Makanai. The we are see you wake him, and then the camp Badule, Bassala. We jay say you can as we. Yeshua think the came up here, I'm rich and Zabure. Yeshua think the came here as we. We jay think the came up here at all. Think John Pillar, think Kainan Yaran, Duare to Pillar. Hallelujah. Amen. Jame, Jamaru, but we say you come alley, reach him. But below the shimale. Below the shimale. My chain on a damboshi on at the shime. My chain a pyomu. I'm a gownari, a chain baby door. I'm a gownari, since I be door. No, I'm a yari. Do we wait a yaring a since I be on my chain a gom camu. I'm below, need a new up here, damn. Then my damboshi is at the season sweet happy up here. Amen. Saturn be on the town of Sandema. Soon pippa. Then you reach him a yaria. No good on a need a yari pippazi. Number three, the later Malome area barile, Jordan Sompiat Haba. Jordan Sompiat Harisoe, the gay John Layare come up, Bama, we was here, Jam Shiro. My limited Kima, Mamabu, in our Mapu Kima, Mamma Yemu. As a blow, very yavja, every may matin, lava, I read you Roma, La Nivalu, Piolet, the name I'm ho, Bajamrole, then my Jordan Sompiat Haria, she be doy. Amen, Sompiat Haba, party with the Jude, Sompia Male. Then Juiche Murai, Tingo, Banine, Nizimla, Wizimla, Sura, Sompia be my pit. Need I mat in Juiche Ale. Need I mat in Juiche Ale. A chain I mat in Juiche Ale. Mankans are Juiche, I must say. Amen. Rojamaru, Mankans are Juiche booty to a doka yang yout a team of sound money. Chua. General Mavis or a chain, say your more yawn name. Chat out the chow and go home on my cheek tie at a chain yawn name. Chat out the chow machine or a chain yawn name. She the mere Alon Pio do a chain yawn name. I love to cry out at him a sound name. Dine have you been more and drag gowns on chain pitter. Hallelujah. And knit a nickel tomorrow, a gowns on Jozo chine, goop yawn chine, so ye. Tomorrow, some picture of Mario, Pimpin Biro, goop yawn yawn, no, Alan would die dungeon. Dudianine, Jamaro Nitinigo, a gowns of Gubianchine, so ye. Jamaro now nene pet the beetle, Jamaroma, a mashi boy and Ralure. Jamaro, a mammashi bene, Jamaro Tuame, so ye, Nitinica, Pida, Pidualim, Pima, the Yala, mam ho. Jamaro Banai to cool Tuare, so every Banai ha, Jamaro Mie Molure. Gura Mamiene Banai to cool. Gobluma Josabi Duamam ho. Young Jijin Legimarma, she mam ho. Young Jijin machine Pierre say don't him doing I. Young Jijin machine Pierre can tandy, the zone to Kuma Yame Lumamio Lene. Erojimaru Bashibulule, a mashibulure, but more a mashiame. A choluria pium, Sema Geno Jama, a met the chain no arrow she gave re. Tame a meti, my pies zone lare at dwell. A meti machido, Pion son noire, a meti, piesi doare, a meti, the zazi pietoare to relay shide. The Majama Piochen Eddie Machine, you go, Mount Marie. Piad Kindy, they a medigo. Bianly Biro at the South Bean, I may pay up yet. I kill the Amen Piao so noire so ye. Now let the Amebian mellow yard. Piad King at the Bianly, we think a medigo, South Bean. A little bit of a mega at the Pieto Mamo, damn it, then a mebian she de lupilla lame. Lurid Romania, amen, better be Mayune and Yanga Palace, or amen, better be Mazu Nale Zijene, a yali she, and I got a messura, Chechim Pilame Yat Kum Hoba. A messua, I'm here and sound yard. Say she bullure, decamulure. Dinema, a maya be manipulate, a medi alum pizum warres will do, Mashibu pit. Hello, say in a neshiba. A choluria, a medine better be same machine. A medine better be jalos will be a medine lello blide. Lobane, a mene better be sashi bulure. Samuel bulure, decamulure. Abraham to it, diabo, Nasangan, it dine, decam be your sound yard. The Venanija de lule, Sasama, decama, miolema, a mago bedoma lemelone, a machine in our thin dra Jesuro pitter. A man, I now go. Then to acquit ye, Peter. Hallelujah.
Not go nale zi jene ya bale zoe. Amen dia. And now she gini da mahoba. Amen daima. Amen go piacime yandule bala. Then below Lube Pipi, to a timid, and all ran the same ones alaba, mobo, to not doma nida, yandu geno say without mobo. Amen daima. Amen go piacide yandule bala. Ada jump tomorrow, palo alethro, and is yandu ne tomorrow, type way we are. Yota gojiba. Do a map days on labour to a second anema, a mayar, a map pali, lure to a pier would be raw. Unio yares or a mago to yar. Tame any a mago to ya be a kama, yamsa kayare, yandure, a twilight palare, to a kure, to a mom jare, yamsa kayare, town jare, yandure, tai kayare do. Ero a my dima. Yanduza pala, Yandu tin chow de Yandu re jamulo, emago, lella meso, and then emma made a ludia pito amabe. Emma ran some yard. Second name, yota, emma yame, at the tons emma, paroshi to yola. Gee, Nina say la, some yare. Erichmur bother dama, emma to cushi and chachin peas on lama mo, damn lamalone, emma de yandurishi, damn lamalone, not a cumpio biame, emma de up, yes, see toa the loo. ဖြစ်လာတတ်တယ်အချို့ဆိုအိမ်မက်တွေပျက်စီးသွားတယ်တိလာမိတ်ဆွေအိမ်မက်တွေပျက်စီးသွားတဲ့အချိန်မျိုးတွေရှိခဲ့တယ်ယေရှုလောကသားတွေလာခဲ့တယ်ဒါပေမဲ့သိသွားတယ်ယေရှုတကယ်သိတာနောက်တာမဟုတ်ဘူးနော်ကျမတို့ရဲ့အပြစ်တွေတူကားတိုင်းမှာအသေးခံတယ်လောကကြီးတစ်ခုလုံးမှောင်မိုက်သွားတယ်ကြည့်ပါအဲ့ဒီမှောင်မိုက်ခြင်းကဘယ်လောက်တောင်ဝမ်းနည်းစရာကောင်းလဲတပည့်တော်တွေနေရာမှာခဏလောက်ဝင်ပြီးခံ
င်အောင်မယ်ဘာကြောင့်မလို့ဆိုအိမ်မက်တွေဟာခဏတာသေးပေမဲ့ဖရာတခံပြန်လေးရှင်သန်စေနိုင်တဲ့ဖရာဖြစ်တယ်ယေရှုကိုတည်ခြင်းကနေထမြောက်စေနိုင်တယ်လို့ဒီသေးအိမ်မက်တွေတည်နေတဲ့အိမ်မက်တွေကိုလည်းပြန်လေးပြီးတော့ရှင်သန်စေတဲ့ဖရာဖြစ်တယ်မင်းစီတိလားဖရာခင် repair work ကိုလုပ်တဲ့အခါမှာအတော်ဆုံးတော့သူကျမတို့ဘဝကိုပြုတ်ပြင်းတဲ့အလုပ်ကိုလုပ်တဲ့အခါမှာအရန်တော်တယ်ခါလေးကျမတို့အချို့လူတွေရှိရယ်လေတစ္စည်းချို့တွေသူတို့ပြင်ဘလို့မှပြင်လို့မရတဲ့ပစ္စည်းကိုသူတို့ပြန်ပြင်တာပြန်ကောင်းသွားတယ်တခါကားတဲ့လူတယောက်ရှိရယ်သူကပကြီကားတကားကိုဝယ်တယ်64တန်ဒေါ်လာတန်တဲ့ပကြီကားတကားကိုသူကဝယ်တယ်အဲ့ဒီပကြီကားရဲ့နာမည်က The Dream နဲ့နော်အဲ့တော့အိမ်ပကြီကားရဲ့နာမည်ကအိမ်မက်လို့အဓိပ္ပာယ်ရ။အဲ့တော့သူကအရန်ဂုံယူစွာနဲ့အိမ်ပကြီကားဝယ်လာပြီးတော့သူ့အိမ်မှာထားတယ်။တကယ်လေးကြောက်အောင်အရန်ချမ်းသာတဲ့တတိယတယောက်ကပြောတယ်အိမ်ပကြီကားကငါဝယ်ခြင်းတယ်။ဘယ်လောက်ပေးမလဲဆိုတော့ဒေါ်လာသန်း120ကျော်ပေးမယ်တဲ့။ဘယ်လောက်တော့ပကြီကားမိုက်လဲတော့မသိဘူးနော်။ဒါပေမဲ့အဲ့ဒီပကြီကားတွေကတကယ်ကိုဈေးများတာဖြစ်တယ်။အဲ့တော့ဒေါ်လာသန်း120ကျော်ပေးမယ်။ဟာသူလည်းအရန်ဝမ်းသာတယ်သူပကြီကားကိုဘလောက်ကြက်ကြိုက်နော်သူဝယ်ထားတဲ့ဈေးထက်နှစ်ဆောင်ရမယ်ဆိုလဲသူပြန်ရောက်မယ်ဟိုကလူကလည်းတကယ်ပကြီကိုယူသွတ်တဲ့လူဖြစ်တဲ့အတွက်အဲသူပြန်ရောက်မယ်ဒါမဲ့သူကပြောတယ်မရောက်ခင်မှာကျွန်တော်ဒီပကြီကားလေးကိုပြန်ပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေတငယ်ချင်းတွေကိုပြပွဲလေးလုပ်ပြရစီနော်အနေငယ်တင်းငယ်တဲ့ပြပွဲလေးပကြီပြခန်းလေးလုပ်ပြရစီဆိုပြီးတော့သူတောင်းဆိုရဲ့အနေငယ်သူ့ကိုပေးထားပေါ့ဒါနဲ့သူအိမ်မှာနော်တငယ်ချင်းတွေမိတ်ဆွေတွေဖိတ်ခေါ်ပြီးတော့သူကအဲ့ပကြီကားကိုပြတယ်ထောင်းလေးတနေရာမှာထားပြီးသူအဲ့ရှေ့မှာမတည့်ရက်ပြီးတော့စကားပြောတယ်။ဒါပေမဲ့ကျမထင်ပါတယ်အဲ့ဒီလူကလည်းကျမတို့လိုပဲထင်တယ်စကားပြောရင်လက်တွေခြေတွေအကုန်ပါ။ तू ပြောရင်ပြောရင်အရှိန်လွန်သွားပါဖြစ်သွားလို့ဆိုသူလဲကျသွား။လဲကျလဲလဲကျအောင်အဲ့အနောက်မှာရှိတဲ့ပကြီကားလေးကို तू လက်ကြီးကဝင်သွား။ပကြီကားအထဲတဲ့တဲ့ကို तू လက်ချောင်းကြီးကဝင်သွား။တဘောကတော့ပကြီကားစုတ်ပြေးသွား။ပကြီကားစုတ်ပြေးသွားတာမှလက်ကြီးတစ်ချောင်းလုံးဝင်နေဆိုစဉ်းစားကြည့်လေ။သွားပြီးဒေါ်လာတန်း120ပလုံးဆိုဖြစ်သွား။အဲ့ဒါပိုပြီးစိတ်မကောင်းစရာအဲ့ဒီပကြီကတော့တကားကဘာပေါ်မှာမရှိတော့ပြန်ဆွဲပေးမဲ့လူလည်းမရှိတော့အဲ့ဒီပကြီဆရာလည်းမရှိတော့ဟာအရန်ကိုတံပိုးကြည့်တဲ့ပကြီကတော့ခုပျက်စီးသွားပြီဒါပေမဲ့အဲ့ဒီလူကလေလက်မလျှော့ဒီပကြီကဘလို့ပြန်ပြင်ကောင်းမလဲအဲ့ဒီပကြီကရဲ့နာမည် The Dream နဲ့ဒါတကယ်အဖြစ်ပြက်ဖြစ်ပါတယ်နော်အဲ့တော့ပကြီကဘလို့ပြန်ပြင်ကောင်းမလဲ तू စဉ်းစားတယ်နောက်ဆုံးမှ तू ဘာတွေ့သွားလဲဆိုတော့ပကြီကတွေကိုအဲ့လိုပြန်ပြင်တဲ့လူတွေရှိတယ်ဒါပေမဲ့အဲ့ဒီသူတွေက
အရန်ကိုကျွမ်းကျင်တဲ့အဆင့်ရှိတဲ့လူတွေဖြစ်တယ်တကယ်เนาะဒီသူတို့ကပကြီဆွဲတဲ့ခါမှာ canvas ဆိုရဲဒီပိတ်ဆတစ်ခုပေါ့เนาะသူတို့ပကြီဆရာတွေသုံးတဲ့ canvas အပေါ်မှာသူတို့ကဆွဲရအဲ့ဒီအရာကိုဒီကြိုးလေးတွေတစ်ခုနဲ့တစ်ခုပြန်ပြီးတော့အသေးစိတ်ဆက်တဲ့အလုပ်ကိုလုပ်တဲ့သူတွေဖြစ်တယ်အဲ့ဒီသူတွေကဒီပကြီကားတစ်ခုကိုပြန်ပြီးတော့ပြင်ဖို့အတွက်သူ၅နှစ်အချိန်တောင်းတယ်တရက်နှစ်ရက်မို့၅ရက်မို့နော်၅နှစ်ဘာဖြစ်လို့ဆိုဒီပကြီကအရန်တန်ဖိုးကြီးလွန်းလို့အဲ့ဒီပကြီကပြင်ဖို့ရန်အတွက်ပဲဒေါ်လာ3နဲ့ချီကုန်ကြဒါပေမဲ့တန်120လေးဟောဟလာသူသူတော့ easy ပဲဖြစ်တယ်အဲ့တော့ तू ဘာလုပ်လဲဆိုတော့ပြင်လိုက်တယ်ပြင်ပြီးတော့နောက်ဆုံးမှာ၅နှစ်နေတော့သူပကြီကပြန်ရတဲ့ခါမှာပြန်ကြည့်တဲ့ခါမှာစွဲတော့ကအတိုင်းပဲတပုံစံနဲ့ဘာအပြက်ရာမှမရှိဘူးဘာအမားရာမှမရှိဘဲနဲ့စွဲတော့ကအတိုင်းပဲတပုံစံနဲ့ပြန်ထွက်လာပြင်တဲ့လူတွေဘယ်တော့တော်လဲပကြီကအကောင်းပကတိပြန်လာအဲ့ဒီပကြီကသူဘာလုပ်လဲဆိုတော့ပြန်ပြီးတော့လေလံတင်ပြီးရောင်းမို့ရန်အတွက်လုပ်အဲ့ဒီခါမှာသူ့ပထမဦးဆုံးတော့ဝယ်မယ်လို့ပြောတဲ့လူကပဲပြန်ဖုန်းဆက်လာတယ်ငါဝယ်လို့ရမလားအာအဲ့နဲ့သူလည်းနော်ပထမတစ်ခေါက်လည်းရောင်းမို့ရန်အတွက်လှူထားပြီးပြီဆိုတော့ဒါမဲ့ဒီပကြီကတခါပြက်ပြီးသွားပြီနော်သိတယ်မဟုတ်လားအဲ့နဲ့အဲ့လူကပြောတယ်လာကြည့်မယ်ဆိုပြီး तू လာကြည့်လာကြည့်တဲ့အခါမှာပကြီကားကမပြက်ခင်တော့ကပုံစံအတိုင်းပဲတပုံစံနဲ့ဖြစ်လွန်းလို့ဘလောက်ပေးပြီးဝယ်သွားလဲဆို तू ဝယ်မယ်ပြောတဲ့ဈေးထက်ဒေါ်လာတန်120ကျော်ထက်ဒေါ်လာ155တန်ပေးပြီးတော့ဝယ်သွားတယ်ဘာအတွက်လဲဆိုတော့မင်းနဲ့9နှစ်လုံးလုံးစူးစမ်းပြီးတော့ပြုတ်ပြင်ပေးတဲ့တော့မင်းငါဆုချတာတဲ့155တန်နဲ့ပြန်ဝယ်သွားတယ်ပို့ပြီးတော့သူ့ရဲ့ပကြီက the dream ကပို့ပြီးတော့တန်ဖိုးကြီးသွားတယ်။ကျမဒီမှာဘာပြောချင်တာလဲ။တခါလေးမှာကျမတို့ရဲ့အိမ်မက်တွေပျက်စီးသွားတယ်။ဒါပေမဲ့ဖယားကပြန်လဲပြုတ်ပြင်ပေးနိုင်သေးတယ်။ကြည့်ပါဒီပကြီကဆိုအရန်တန်ဖိုးကြီးရဲ့ဘလို့မှပြင်လို့မရတော့ဘူးလို့လူတွေထင်ပေမဲ့ပြင်နိုင်တဲ့သူရှိနေသေးတယ်။ဒီနေ့ဖယားသခင်ကလည်းတင်ဘဝကိုပြင်ပေးနိုင်တဲ့ဖယားသခင်ဖြစ်ပါတယ်။ဒီအိမ်မက်တွေပျက်စီးသွားတယ်ဆိုတခုချင်းစီတိုင်းကိုပကြီးက canvas လေးတော့ကြိုးတွေတစ်ခုနဲ့တစ်ခုကိုပြန်ပြီးတော့သူတို့မရမကဆက်တယ်လို့ဒီနေ့ဖရာသခင်လည်းသင်ရင်ဘဝမှာလိုအပ်တဲ့အရာမှန်တယ်မြတ်တင့်ကိုပြန်လဲပြီးတော့ဆက်ပေးမယ်ဖရာသခင်ဖြစ်တယ်။ပြောပါဦးဖရာသခင်ငါ့ကိုပြုတ်ပြင်ပေးမယ်။အာမင်။သင်ရွေးချယ်မှုတွေသင်ပြုတ်ပြင်လိုက်မယ်ဆိုရင်သင်ဆုံးဖြတ်ချက်ဒီနေ့ချမယ်။ဖရာသခင်နောက်ကိုပဲငါလိုက်တော့မယ်။ငါဖရာအတွက်ပဲငါအသက်ရှင်တော့မယ်။သင်ဆုံးဖြတ်တယ်ဆိုသင်ရဲ့အိမ်မက်တွေကိုလည်းဖရာသခင်ပြန်လဲပြီးတော့ပြုတ်ပြင်ပေးမှာဖြစ်တယ်။အိမ်မက်တွေလက်မလွတ်ပါနဲ့အိမ်မက်တွေကိုဆက်လက်ယုံကြည်ပါ2022မှာသင်သွားမယ့်ပုံစံကအိမ်မက်မဲ့စွာနဲ့သွားမှာမဟုတ်အိမ်မက်တွေနဲ့သွားရမယ်ပြောပါအိမ်မက်တွေနဲ့ငါခြေလှမ်းလှမ်းမယ်ယူပါယုံဆက်ထားပါယူပါယုံကအဝေးကြီးမှာရောက်တယ်လို့ထင်ရပေမဲ့ရောတက်လို့မျိုးပဲယူပါယုံနေအားလုံးပျက်စီးသွားပြီလို့ထင်ရပေမဲ့ဆက်ပြီးတော့ဒီထဲမှာပင်လင်ယူပါယုံရှိပါဆက်ပြီးတော့ဒီထဲမှာပင်လင်အိမ်မက်မက်ပါအဲ့ဒီအိမ်မက်တော့ဆက်ပြီးတော့ပြင်စင်မှာမရက်သွားနဲ့ဟာအိမ်မက်တွေကပျက်စီးသွားသလိုဖြစ်နေပြီယောသကငါတော့ကျွန်ဖြစ်သွားပြီဆိုပေမဲ့လည်းသူကသခင်ဖြစ်ဖို့ရန်အတွက်အမြဲတမ်းပြင်စင်နေရယ်သူရဲ့ name ဘုံ time ဘုံတွာလာဘုံအားလုံးကသူရဲ့အိမ်မက်အတွက်သူပြင်စင်နေရဖြစ်တယ်ယောသကအသက်တာငေးတာရောင်းစားခံရတဲ့အချိန်မှာသက်ဆက်ခွန်ဆက်ရှိပဲရှိသေးတယ်ဒါပေမဲ့သူဟာတထေးတွေရဲ့အကုံလက်လွဲပေးခြင်းခံရတယ်တအိမ်လုံးလက်လွဲပေးထားတယ်သူစီးပွားမှန်သမျှလက်လွဲပေးခြင်းခံရတယ်ဘာကြောင့်မို့လဲသူကိုယ်သူသူ့ရဲ့အိမ်မက်အတွက်သူပြင်ဆင်နေလို့ဖြစ်တယ်မိတ်ဆွေဘလို့ပဲခြေနေနေစိုးနေပါစေအဲ့ဒီထဲမှာအသင်အိမ်မက်အတွက်ဆက်ပြီးတော့ပြင်ဆင်ပါအောင်လို့အားပေးခြင်းနဲ့သင်ရည်သွေးတွေဆက်ပြီးတော့တည်ဆောက်ပါအာမင်အဲ့ဒီပြင်ယောသသူများရဲ့အိမ်မက်တွေအတွက်သူကောင်းကြီးဖြစ်အောင်လုပ်တယ်သူစီမှာလာပြီးတော့ဒီဖာရောရဲ့နန်းတော်ထဲကနေပြီးလာအမတ်၂ယောက်ရှိတယ်စားတော်ဝင်တဲ့ဖလားတော်ဝင်သူတို့ရဲ့အိမ်မက်တွေကိုသူအနက်ပြန်ပေးတယ်သူများကိုသူအစီခံတယ်ထောင်ထဲမှာထောင်ထဲကလူတွေကိုသူအစီခံတယ်ဖာရောကိုသူ့ရဲ့နိုင်ငံကလူတွေကောင်းကျိုးအတွက်အစီခံတယ်ကြည့်ဘာလုပ်နေရလဲသူ့ရဲ့အိမ်မက်ကိုပဲသူမကြည့်ဘူးသူများရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးနေတယ်ကူညီနေတယ်မဆနေတယ်အားပေးခြင်းနဲ့ဒီခါလေးမှာချူအောင်ငါအိမ်မက်ငါယူပါယုံဆိုတဲ့အရာနဲ့ပဲရက်သွားတယ်ကျမတို့ရဲ့နေရာမှာဘယ်တော့မှမရက်သွားပါနဲ့ကျမတို့ဟာအတ္တကြီးတဲ့လူတွေမဖြစ်ဖို့လိုတယ်လူတွေကို
ကိုညီမစားတဲ့သူတွေဖြစ်ရမယ်။တခါလေးမှာဘာကြောင့်ကျမတို့အိမ်မက်တွေကဝေးရောက်နေရလဲ။ဘာကြောင့်ကျမတို့ကအိမ်မက်တွေနဲ့ဝေးနေစေဖြစ်နေရတာလဲဆိုတော့ကျမတို့ရဲ့နှလုံးသားကအိမ်မက်နဲ့တခြားစီဖြစ်နေလို့ကျမတို့ရဲ့နှလုံးသားအရင်ကျင်းမြောင်းပြီးအတ္တကြီးပြီးကိုယ်အတွက်ပဲကိုသိနေတယ်ဆိုကျမတို့အိမ်မက်ကအကြီးကြီးဖြစ်နေရင်လဲကျမတို့ဝေးနေအောင်မှာပဲဖြစ်တယ်။ဘာလို့ဆိုကျမတို့စ
nalong daga payah dekhiye. Aluru ne niye nalong daga pibo. Lure sekamu, lure chipu, lure ko, lure emat deku kuni masa pire du piame. Biar bang asap biru lure kuni ni me. Asap biru lure kaunji pise me. Hallelujah. Then ye emat de, ma biar si dua basi ne. Biar bang anak orang nasi ne emat ne asap dua me. Amin. Nau song chen ni ne. Jemaru, nama tahun ni nih. Jemaru nampak nasan ni ko perlu pengen satu am lese. Jemaru repair lupa. Macam awak tu, jemaru decision ni, jemaru sumpit cah di repair lupa. Dulu ni, jemaru aimat dia piang le repair lupa. Piang le biru piang sema. Yuba yang ni cahye ba. Yuba yang ni piang biru aimat ba. Air yuba yang ni yau poye orang abahari long melese orang cahye ba. Nama tahun ni nih. Jemaru aduan lugu piu piang ba. Repair lo leka, apa yang awak repair lo ni? Aku ke mana soye? Apa yang awak piara? Ayam mori, no, luria ha, nak kau ni malah filari tu, mau balai, si balai tu, tu rari, amu amu be, no, balai, mingli ni tu, poso di le, luar la, no, atau tapi pi ni pulang, pulang, no, operation ni, yo, no, nupio siri le, tau yara, wait di le, amu amu pemzan le, caya la, mana ya be? Apa yang mampu pemzan cuma ru pinsen le, apa yang aku cuma ru pinsen le soi, aduan aku le cuma ru pinsen boyan tu, lu le, aduan mah, cuma ru aduan lugu, repair dia lau ya me, mesti di la cuma ru ha, apa yang mende denga, cuma ru jaga ino aneng le, pade, cuma pungli de pung piace ne, cuma Jesus biwe no, pungli de pung topia biwa, di punga Jiji ba iceberg terkubur deh, no, jige dong terkubur barai, jige dong terkubur, beli deh mah tuar deh soye, apa yang niara ayah ka, terjolih uji deh lu cuma ru tengah bime, tergerak ni jige dong ha, tu ye outche mah, bobi cima deh pemana, si ni lah pide, cuma ru bawa le ni lu besa, memeze cemu, di pungleu niara mah ni si deh mah matha ba, cuma ru bawa ha le, apa yang niara ayah ka titi lip pide, cuma ru ye Aduan luar, pobi lo cire, pobi lo cuma lo gue kena gue usang ni lah tua apa cete, cuma lo esai, cuma lo esai nalonga, cuma lo kena gue usang le, cuma lo esai gue cuma lo wenyang ah usang le, di ni macam cuma lo esai nalong jauh cuma aneh ye biar je le, cuma lo esai nalong ha, atuh biu biar boyan tuan lure, cuma lo esai nalong ha, cuma boyan tuan lure, tuan biar ni esai nalong kamsat kedo, English jansa mah solution. Tanya senalonga prosper piame lupiore. Senalonga kamsame jamaiame. Jadi ganari alon le jamah boyan dua. Cuma ru senalong jamah bolure. Dama be cuma ru ye di iceberg masoi. No aku cici leba yegerong masoi. Apo haga di awak wake apo ma amnyai mudi. Awak yegeronga bobiro apo ga ayaku control utarap sede. Tengchuk utarap sede. Jadi memang ada orang cini macam orang memang ada apa yang aku kium saya, memang ada apa yang aku berkium saya. Lurus memang ada apa yang mengaul lurus, belu memelai, belu temelai. Soalnya apa ini macam orang pobi orang seorang sahaja. Umma sebab so macam orang ye lode, macam orang ye wingwe, macam orang ye pansai mule, macam orang ye apa yang apa kau nari. Enak itu macam orang tetap memang ada orang cini macam kium saya. Lurus memang ada apa ini alam mak. Kayusai jah luar, sekarang pun ada rita pula, luar ini rita luar. Kami cuma luar memilih apa yang wujud, payah kaya, ayam seunzar. Biro ada apa yang wujud cuma rugi seunzar saja. Kayusai saja, cuma puyan dua, iwe je sisi amu sam saja. Biro mau ngai seunalong cuma puyan dua, ngai iwe je sisi amu sam ya me. Cuma rugi apa yang mal luma pihpo tegu iji. Then ha, dapat punya lula ubeh tempat eh solution, then bapa mama mahu tu. Cuma ruh dapat punya lula ubeh mahu, dapat punya mah, cuma ruh, aju, la, cuma ruh satu saiz mata sahre, so ha, ayah bayar sah. Dapat punya mesu baru la le, cecil meno, bapa piang nuar, kuna lu ayah bayar masa ruh, bapa. Eh, la, di lori kai, mira post ko thoreh kama,
Paul ဆိုတာလူတိုင်းကထုံးလို့ရတယ်အဲ့ဒါအစ်စ်မန်ဟုတ်လားမဟုတ်ဘူးအေး Paul မတော်တဲ့နောက်ွယ်ပုံကြည့်နေဆိုတကယ် live ကိုလာခဲ့ပါနော်ဓာတ်ပုံတွေကဟာကအစ်စ်မန်မဟုတ်ဒါပေမဲ့လို့ပြောလို့ဓာတ်ပုံရိုက်တဲ့အောင်အပြစ်တင်တာမဟုတ်ဓာတ်ပုံတွေက memory ဖြစ်သိမ်းထားဖို့ဖြစ်တယ်ကိုမြင်ကျင်တဲ့ပုံစံနဲ့ကိုယ့်ကိုပြန်မြင်လို့ကောင်းအောင်လို့သိမ်းထားတဲ့ပုံစံတွေဖြစ်တယ်ရိုက်လို့ရတယ်သိမ်းဖို့လည်းလိုပါတယ်ဟုတ်လားအ ਨੇ ဆုံးအနီးဆက်ဆုံးပုံကိုခန့်မှန်းကြည့်တာပေါ့နော်ဒါပေမဲ့အဲ့ဒါပဲမဟုတ်ဘူးဆိုတော့ကိုယ့်ကိုမှတ်မိပါတယ်အဲ့ဒီနောက်ကွယ်မှာဘာတွေဖြစ်ပျက်ခဲ့လဲဆိုတော့ကိုယ့်ကိုအသိဆုံးဖြစ်တယ်ဟုတ်လားဒါပေမဲ့ကျမတို့ကဓာတ်ပုံတွေကလူလောက်ပဲပြင်ဆင်နေဆိုရင်တော့ကျမတို့ဘဝအများကြီးလိုအပ်နေကျမတို့ဒီအောက်ပိုင်းကလူမမြင်ရတဲ့အပိုင်းကိုကျမတို့ဟာပြင်ဆင်ဖို့ရန်အတွက်လုပ်ရတယ်။2020မှာသင်အောင်မြင်ခြင်းနဲ့ဆိုရယ်။2020မှာသင်ကောင်းစားတဲ့ဘဝကိုတွားခြင်းနဲ့တကယ်ကိုဖရာသခင်သင်ကိုချီးမြှောက်လို့ရတဲ့အသက်တော်ကိုတွားခြင်းနဲ့ဆိုရင်မမြင်ရတဲ့အပိုင်းကိုသင်ပြင်ဆင်ဖို့လုပ်ရတယ်။အခုလည်းပြင်ဆင်ရမယ်။နောက်နှစ်တစ်နှစ်လုံးမှလည်းကျမတို့ပြင်ဆင်ဖို့ရန်အတွက်လုပ်ရတယ်။လူမမြင်တဲ့နေရာကသင်မတူလေ။အကျိုးတော်လူတွေလူမမြင်တဲ့နေရာမှာဖရာနဲ့အချိန်မယူ။ဒါပေမဲ့လူမြင်တဲ့နေရာမှာတော့ဖះအကြောင်းအရင်ပြောတယ်။လူမမြင်တဲ့နေရာမှာတော့ရိုးသားခြင်းဖွင့်လင်းခြင်းမရှိဘူး။ဒါပေမဲ့လူရှိမှကတော့ဆရာကြီးပဲ။အချို့လူတွေကျမတို့တယောက်နဲ့တယောက်စကားပြောတဲ့အခါမှာဘလို့မှအဆင်မပြေ။ဒါပေမဲ့ဖះကတော့သူ့ပါဇက်ကမချောက်။လူတွေအားလုံးကသူ့ကိုမပောင်းချင်။ဘာဖြစ်လို့ဆိုတော့ तू ကပောင်းလို့မကောင်းလူတိုင်းကိုလိုက်ပြီးဝေဖန်ဘလို့မကောင်းကြောင်း तू မြားရဲ့အာနေချက် तू မြားရဲ့မကောင်းကြောင်းအဲ့ဒါပဲပြောတယ်အမြဲတမ်းဒါပေမဲ့ပြောလိုက်ရင်တော့ပါဇက်ကဖျားပဲဖျားကမချောင်ဘာမြင်ရတယ်လဲဆိုတော့ချွတ်ငါဝိညာဉ်ရမှာကောင်းစားရင်ငါရဲ့စိတ်နှလုံးငါရဲ့ဟောခန္ဓာမှာလည်းငါကောင်းစားပြီလို့ပြောကြတယ်ဒါပေမဲ့မိတ်ဆွေသိလားသင်ဝိညာဉ်ရမှာကောင်းစားရင် result ကသင်စိတ်နှလုံးမှာပို့ဖို့ပို့တယ်ပို့ဖို့ပို့တယ်ဝိညာဉ်ရမှာမကောင်းစားဘဲနဲ့ဟန်ဆောင်နေဆိုရင်တော့ဖခင်ကြောင့်ပြောပေမဲ့စိတ်နှလုံးကမကောင်းစားဘူးဖြစ်နေစိတ်နှလုံးကလူတွေကိုအပြစ်မြင်စိတ်နှလုံးကတရားစီရင်ခြင်းစိတ်နှလုံးကယိုးသားမှုမရှိဘူးစိတ်နှလုံးကဖခင်သခင်ကိုကြောက်ရွံ့မှုမရှိဘူးဖခင်သခင်ကိုချစ်ချင်းမြတ်တာမရှိဘူးဖခင်ကကျမတို့ကိုစိတ်နှလုံးကောင်းစားဖို့ရန်အတွက်လို့ရှိတယ်အဲ့တော့ကျမတို့ရဲ့ဝိညာဉ်ကဖျားနေတကယ်ချိတ်ဆက်တယ်ဆိုရင်ကျမတို့ရဲ့စိတ်နှလုံးမှာလာပြီးတော့ effect ဖြစ်တယ်ဒါပေမဲ့ကျမတို့ကအပြစ်မှန်သဏ္ဍာန်ကိုပဲပြင်ဆင်နေဆိုရင်တော့ကျမတို့ရဲ့စိတ်နှလုံးမှာလာပြီးတော့မမြင်ရအပြစ်မှန်သဏ္ဍာန်ကိုပဲကျမတို့ပြင်ဆင်ကျမတို့ရဲ့စိတ်နှလုံးကမမြင်ရကျမတို့ရဲ့စိတ်နှလုံးကပြုတ်ပြင်းခြင်းမခံရအဲ့တော့အပြစ်မှန်သဏ္ဍာန်ကိုကျမတို့ကပြုတ်ပြင်းရမှာမဟုတ်ကျမတို့ရဲ့စိတ်နှလုံးကိုပြုတ်ပြဲမှာကျမတို့ရဲ့ဝိညာဉ်ကဖျားနဲ့ပို့ပြီးတော့ချိတ်ဆက်မှာနားလည်မလားမသိညီကိုမောင်မတို့နည်းနည်းပို့ပြီးနက်နဲသွားလားဒါပေမဲ့ကျမယုံကြည်ပါတယ်သင်နက်နဲတဲ့အရာတွေစားလို့ရတဲ့အရွယ်ရောက်ပြီလို့ကျမယုံကြည်ရယ်နည်းနည်းတော့ level မြင့်ပေးတာဖြစ်တယ်အာမင်အဲ့တော့ဖျားကောင်းကြီးပေးမယ်ကောင်းကြီးပေးမယ်ပဲကျမမပြောဘလို့ကောင်းကြီးခံစားနိုင်မလဲဆိုနီးလောင်ပြောပြနေတာဖြစ်တယ်ကျမတို့စိတ်နှလုံးမပြောင်းလဲတဲ့အတွက်ကောင်းကြီးလည်းမတက်လာတာကြည့် show လို့ဖျားကောင်းကြီးပေးတယ်ဒါပေမဲ့ဖျားကြာကြာကောင်းကြီးပေးလို့ရလားမရဘူးဘာဖြစ်လို့လဲစိတ်နှလုံးမကောင်းစားအောင်အမြဲတမ်းသူများကိုမကောင်းမြင်အထေးထဲမှာ insecure ဖြစ်တဲ့စိတ်ရှိရကိုကိုကိုမလုံချုံလူတွေငါ့ကိုမချစ်ဘူးသူများငါ့ကိုစွန့်ပစ်သွားရင်ဘယ်လိုလုပ်မလဲဆိုရစိတ်ကြီးနဲ့အသက်ရှင်နေရတယ်ကြည့်အတွင်းမှာပြဿနာရှိနေအတွင်းမှာဒဏ်ရာတွေရှိနေအတွင်းမှာပြောရမယ်ဆိုရင်စိတ်နှလုံးအားနည်းမှုတွေရှိနေဟုတ်ပါတယ်ဘယ်သူမှတော့မပြည့်စုံဘူးကျမဒီမှာတရားစီရင်မှုရန်အတွက်လာတာမဟုတ်ဘူးနေရတော့အားနေတယ်ငါတော့အာကြီးရေပြောဖို့မဟုတ်ကျမလည်းအားနေတာဒီအများကြီးရှိရဲဒါပေမဲ့ကျမတို့အတူတူပြုတ်ပြင်ဖို့ရန်အတွက်ပြောပြနေတာပါမပြုတ်ပြင်ဘဲနဲ့ဒီတိုင်းဆက်သွားပြီးတော့ကျမတို့ကြီးမားတဲ့ခြေလမ်းတွေလမ်းလို့ရမှာမဟုတ်ဘာဖြစ်လို့လဲဖျားချီးမြောက်တာပဲရှောလို့ဒါပေမဲ့ရှောလို့ပြန်ပြီးတော့ဟိုးအနှိမ့်ဆုံးကိုပြန်ကြသွားတယ်သူကသူခုံစင်းသွားတာဖျားစကားကိုနားမထောင်ပဲနဲ့နှလုံးသားမကောင်းစားတဲ့အတွက်ဖျားပြောတယ်အာမလက်မျိုးတွေအပြက်ရှင်းမရှောလို့မရှင်းလူတွေရှေ့မှာမျက်နှာရချင်တဲ့အတွက်ကောင်းတဲ့တရိစံတွေကောင်းတဲ့ရွှေငွေတွေအကုန်သိမ်းထားသေးတယ်။ကြည့်အဲ့ဒါဘာလဲ။ဖျားစကားကိုနားမထောင်ချင်။အဲ့ဖျားသခင်ကကျမတို့ကိုကြည့်တဲ့အခါမှာကျမတို့ရဲ့စိတ်နှလုံးကောင်းစားဖို့ရန်အတွက်တကယ်စိတ်ဝင်စားတဲ့ဖျားသခင်ဖြစ်တယ်။ကျမတို့ရဲ့စိတ်နှလုံးကိုပြုတ်ပြင်ရမယ်။ပြုတ်ပြင်ရမယ်လို့ကျမပြောတဲ့အခါမှာဘာလို့ရမလဲ။ကျမတို့ဖျားနဲ့အချိန်ယူဖို့ရန်အတွက်လိုတယ်။အဲ့အားပေးခြင်းနဲ့အကယ်လို့မိတ်ဆွေသင်ပေါ်မှာအပြင်းမန်းတဏ္ဍာန်တွေအတွက်အရန်ကြိုးစားနေရလား။ကျမလေအမှုတော်ဆောင်ဖြစ်တယ်တခါလေမှကျမကယူတကယ်ဆိုက်ရတယ်
ဖျားအတွက်ကျွန်မလုံရင်းနဲ့ဖျားနဲ့အချိန်မပေးနိုင်လောက်အောင်ကျွန်မဖြစ်လာလို့မရဖျားအတွက်ကျွန်မအရန်လုံနေရင်းနဲ့ကျွန်မရဲ့လုံနေတဲ့နောက်ွယ်ကရည်ပဲချက်တွေမှားလာလို့မရဖျားအတွက်လောလုံနေရပဲဒါပေမဲ့နောက်ွယ်ရည်ရချက်ကဆာရာရဲ့နာမည်ကြီးဖို့ဖြစ်နေလို့မရဖျားအတွက်လုံနေတာပဲဒါပေမဲ့နောက်ွယ်ကရည်ပဲချက်ကကျွန်မကသူများနဲ့ရှင်ပြိုင်နေတယ်သူများကိုမနာလို့ဖြစ်နေတယ်မရဘူးအဲ့ဘာဖြစ်ဖို့လို့လဲကျမဒီဖယားသခင်နဲ့အချင်းယူဖို့ရန်အတွက်လိုတယ်ဖယားသခင်ပြုတ်ပြင်ပေးခြင်းကိုခံယူဖို့ရန်အတွက်လိုတယ်မိတ်ဆွေသိလားတခါလေးမှာကျမတို့ကိုဖယားသခင်သူ့ရဲ့မျက်မှောက်တော်ထဲမှာကျမတို့ရဲ့အားနည်းချက်တွေဖွင့်ပြဖို့ရန်အတွက်ချိန်လိုတယ်တခါလေးမှာလည်းဖယားအားနည်းချက်တွေကိုသင်ပြောမှာမဟုတ်သင်ကိုကုသပေးတဲ့အချိန်လည်းရှိကောင်းရှိနိုင်တယ်တခါလေးမှာချို့လူတွေကလူရှိမှအရန်ဒေါသထွက်တယ်ဒါပေမဲ့ဘာဖြစ်လို့သူဒေါသအငြင်းနဲ့ထွက်နေရလဲသူ့ထဲမှာမကျေနပ်ချက်တွေရှိနေလို့အဲ့တော့ तू ကဘလို့ပေါ်ထုတ်ရမှန်းမသိတဲ့ခါဒေါသနဲ့ तू ကပြန်ပြီးတော့ပေါ်ထုတ်တယ်အထက်ကမကျေနပ်ချက်ကပါလေ तू ငငယ်လေးကလေးကဖြစ်ခဲ့တဲ့ပြဿနာတွေ तू မကျေနပ်တာ तू အထက်မှာ तू ကို तू မကျေနပ်ချက်တွေပုံဝင်ခြင်းကမိဘတွေဒါမှမဟုတ်လေအမျိုးတွေမကျေနပ်ချက်တွေရှိခဲ့တယ်ဒါပေမဲ့အဲ့ဒါတွေကိုပြောပြခွင့်မရတဲ့အခါမှာအခုလက်ရှိချိန်မှာ तू မြင်ရတဲ့လူတွေ तू နိုင်လို့ရတဲ့လူတွေအလုံးပြန်ပြီးအဲ့မကျေနပ်ချက်တွေအလုံးကိုဖွင့်ဟပလိုက်တယ် तू ကအဲ့ဘာလဲအဲ့ဒီအတွင်းနာတွေဖခင်ကကုသပေးဖို့ရန်အတွက်လိုတယ်နားလည်းမှမသိဘူးညီကိုမောင်မတို့ကျမတို့အခုဖြစ်နေတဲ့ပုံစံတွေကျမတို့ရဲ့နှလုံးသားကိုကျမတို့နားထောင်ကြည့်ဖို့လိုတယ်နော်ကျမတို့ဖြစ်နေတဲ့အရာတွေကအကြောင်းမဲ့ဖြစ်နေတာမဟုတ်ဘူးလောကကြီးမှာဘယ်အရာကမှအကြောင်းမဲ့ဖြစ်တယ်ဆိုတာမရှိဘူးတဲ့ကျမ်းစာပြောတယ်အကြောင်းမရှိဘဲနဲ့ငါအခွင့်မရှိဘဲနဲ့ကောင်းငယ်နဲ့စာငတ်တကောင်တော့မှမြေကြီးကိုမကြရဘူးတဲ့တဘောကအကြောင်းမဲ့ဖြစ်နေတာတွေဘာမှမရှိသင်ဘာဖြစ်လို့ဒီလိုတုံ့ပြန်နေရလဲဘာဖြစ်လို့သင်ဒီလိုစကားတွေပြောတာလဲဘာဖြစ်လို့သင်ဒီလိုတွေးတာလဲဘာကြောင့်မလို့သင်နှလုံးသားကျင်းမြောက်ဘာကြောင့်မလို့သင်လူတွေမကောင်းမြင်တာလဲအဲ့ဒါတွေအားလုံးကအနောက်မှာအကြောင်းရင်းရှိလို့ရှိတယ်နားလည်မလားမသိဘူးအဲ့ဒီအကြောင်းရင်းတွေဘာလို့ဖို့လို့လဲဖယားသခင်ပြန်လေပြီးတော့ပြုတ်ပြင်ပေးခြင်းခံယူပါ repair လုပ်ပါ prepare လုပ်ဖို့ရန်တော့ repair လုပ်ဖို့လိုတယ်ဖယားသခင်သင်နှလုံးသားကိုပြုတ်ပြင်ပေးပါစေအာမင်သင်နှလုံးသားကသင်ဘဝကိုတည်ဆောင်ပေးတာဖြစ်တယ်။သင်ဘလို့လူဖြစ်ရှေ့ဆက်သွားမလဲ။သင်နှလုံးသားကသင်ကိုတတ်မှတ်ပေးတယ်။သင်လူရဲ့တဲ့အားလုံးနှလုံးသားကစီစဉ်လာတယ်။အဲ့တော့ဒီနှလုံးသားကိုပြုပြင်ခြင်းခံယူပါ။ဘုရားခင်သင်ကိုထပ်ပြီးတော့ချီးမြှောက်ခြင်းနဲ့ဘုရားခင်သင်ကိုဒီတပိုးပြီးတော့ဘိတ်သိမ့်ခြင်းနဲ့အသုံးပြုခြင်းနဲ့2022ဟာသင်တို့ကြီးမားတဲ့အရာတွေဖြစ်မဲ့နှစ်ဖြစ်တယ်။အဲ့ဒါကြောင့်နှလုံးသားကောင်းစားဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးခြင်းကိုခံယူပါအပြင်းမင်းအရာတွေကိုပဲကျွန်တော်တို့အာယုံဆိုင်လင်အတွင်းအရာတွေကိုကျွန်တော်တို့အာယုံဆိုင်ဖို့အချိန်မရတော့အဲ့ဒီထောင်ချောက်ထဲမှာမပိတ်မိသွားပါစေနဲ့ကျွန်တော်တို့ရုပ်ရှင်မင်းသားမင်းသမီးအချို့တွေအဲ့ဒီထောင်ချောက်ထဲမှာပိတ်မိတဲ့သူတွေရှိတယ်ချို့လူတွေလည်းအဲ့ထဲနေပိတ်မိပြီးပြန်လွတ်လာတဲ့လူတွေပြောပြဘာပြောလဲသူတို့လူတွေရှိမှသာပြုံးနေရဒါပေမဲ့အထဲထဲမှာအရန်ငိုချင်တယ်အမေအမြဲတမ်းလူတွေနဲ့နေရတဲ့ခါမှာသူ့ရဲ့ခံစားချက်တွေအားလုံးသူ့ရဲ့စစ်မှန်ခြင်းတွေအားလုံးဖုံးကွယ်ခြင်းခံရ။ဒါနဲ့ကျမတို့လည်းမဖြစ်သွားဖို့လိုအပ်တယ်။သူများရှိမှကောင်းဖို့ရန်အတွက်အာယုံစိုက်နေရင်လည်းကိုယ့်ရဲ့အထေးတွေကအရာတွေကိုကျမတို့မပြုတ်ပြင်းမဲနဲ့မနေပါနဲ့။အချိန်ပေးပါ။အဲ့တော့ပြုတ်ပြင်းဖို့ရန်အတွက်ဖခင်မျက်မှောက်တော်ထဲမှာအချိန်ပေးပါ။အမေဖခင်ကတော့ကုသပေးခြင်းခံယူပါ။ဒီနှုတ်ကပတ်တော်ကိုဖတ်ပါ။နှုတ်ဝတ်တော်ဖတ်တဲ့အခါမှာလေတာဝန်ရမဖတ်ပါနဲ့နှုတ်ကပတ်တော်တင့်စကားပြောလာတဲ့အထိဖတ်ပါအဲ့နှုတ်ကပတ်တော်တင့်ကိုပြုပြင်ပေးပါစေပြင်ဆင်ပေးပါစေလာမယ့် January ဆိုရင်ကျမတို့အစာရှောင်ဆူတောင်းခြင်းတွေရှိတယ်အဲ့ဒီဆူတောင်းခြင်းတွေမှာပါဝင်တဲ့အခါမှာဟုတ်တယ်သူများတို့လည်းကိုစားပြုဆူတောင်းတဲ့အချိန်တွေရှိမှာဖြစ်တယ်လို့တင့်ကိုတင်တော့လေဆူတောင်းပါကိုတို့ကျွန်တော်ကျမနှလုံးသားကိုပြုပြင်ပါဝိညာဉ်တော်ကျွန်တော်ကျမနှလုံးသားကိုပြုပြင်ပါဆိုပြီးတော့ပြုပြင်ခြင်းခံယူပါကျမယုံကြည်တယ်သင်တစ္ဆာရှိရှိအတင်းတော်နဲ့အတူပါဝင်ပါသင်နှလုံးသားဒီ21ရက်ကာလအတွင်းမှာဘုရားသခင်ပြုပြင်ပေးမှာဖြစ်တယ် scientist တွေကကိုယ်တိုင်ကပင်လင်းပြောတယ်သိပ္ပံပညာရှင်တွေကပြောတယ်21ရက်ဆိုတဲ့အချိန်ဟာလူတစ်ယောက်ရဲ့နှလုံးသားဒီစိတ်ပိုင်းဆိုင်ရာပြုပြင်ဖို့ရန်အတွက်လုံလောက်တဲ့အချိန်ဖြစ်တယ်တဲ့ဒါကြောင့်မကျွန်မယုံတယ်သင်ရဲ့21ရက်နော်ကျမတို့အတင်းတော်နဲ့အတူတူဆူတောင်းခြင်းမှာဘုရားသခင်အများကြီးတဲ့နှလုံးသားကိုပြုပြင်ပေးလိမ့်မယ်လို့ကျမယုံကြည်တယ်တန်ရှင်သောဝိညာဉ်တော်သင်နှလုံးသားကိုပြုပြင်လိမ့်မယ်အာမင်အဲ့ဒီနေ့ဒီသုံးချက်သင်ရဲ့ decision တွေပြုပြင်ပါအာမင်သင်ဆုံးဖြတ်ချက်တွေရွေးချယ်မှုလုပ်တဲ့အရာတွေအားလုံးပြုပြင်ဖို့ရန်အတွက်ကျမတို့လိုအပ်တယ်ဒုတိယအနေနဲ့သင်ရဲ့အိမ်မက်တွေကယ်လို့မရကြည်ကွဲခဲ့တယ်ပျောက်ဆုံးခဲ့တယ်ဆိုရင်ပြန်လည်ပြီးတော့ဘုရားခင်ပြုပြင်ပေးခြင်းခံယူပါပြန်လည်ပြီးတော့အိမ်မက်မက်ပါအ
အမတုံးနေနဲ့တင့်အတွင်းလူကိုပြန်လဲပြီးတော့ပြုတ်ပြမှာတင့်အတွင်းနှလုံးသားကိုပြန်လဲပြီးတော့ပြုတ်ပြမှာတန်ရှင်သောဝိညာဉ်တော်ဖျာတဲ့နေ့တင့်ကိုမဆာပြီးမှဖြစ်တယ်